Garu yesi betalo yaji yame Garu tan dui mitali o ma be Garu yeta chonye lu twa yin twa me Garu twi mya ga ye twi li o ma be Gido မင်္ဂလာပါရှင်မြန်မာပြည်သူပြည်သားပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သားပါတယ်ခုတစ်ပတ်တွင်ဖြစ်ပေါ်ခဲ့တဲ့သတင်းတွေနဲ့ပတ်သက်ပြီးသတင်းကျဉ်းချုပ်ကိုကျွန်မစင်စင်ကတင်ဆက်ပေးသွားမှာပါပထမဆုံးသတင်းအနေနဲ့နိုင်ငံတကာအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့ကလေးတငယ်များအပေါ်ကျူးလွန်နေတဲ့ဆေးရသွေးမှုတွေကိုမျက်စိမိတ်လစ်လူရှုမနေသင့်ဘူးလို့ NUG ပြည်အောင်စုဝန်ကြီးချုပ်ကပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်နိုင်ငံတကာအနေနဲ့ကျန်းဖက်စစ်ကောင်စီရဲ့ကလေးတငယ်များအပေါ်ကျူးလွန်နေတဲ့ဆေးရသွေးမှုတွေကိုမျက်စိမိတ်လစ်လူရှုမနေသင့်ဘူးလို့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကစက်တင်ဘာလ20မှာပြုလုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရ68ကြိမ်မြောက်အစိုးရအဖွဲ့အစည်းမှာပြောကြားခဲ့ပါတယ်ကျန်းဖက်စစ်ကောင်စီကဒီတော်လှန်ရေးကာလတခြားအင်မတန်ဆိုးရွားလွန်းတဲ့အကြမ်းဖက်တပ်ဖြတ်မှုတွေကိုကျူးလွန်ခဲ့ရမှာဒီတစ်ခေါက်ဖြစ်စဉ်ကတော့အဆိုးရွားဆုံးဖြစ်စဉ်များတွေကကျွန်တော်တို့ရင်နာရလွန်းတဲ့ဖြစ်စဉ်တစ်ခုပဲဖြစ်ပါတယ်ပညာတင်ကြားနေတဲ့လူမမယ်ကလေးတွေရှိတဲ့စာတင်ကျောင်းပေါ်ကိုလေကျောင်းနဲ့ပြစ်ခတ်တိုက်ခိုက်မှုလုပ်တယ်ဆိုတဲ့လို့ရဟာလူမဆန်လွန်းတဲ့ကြမ်းကြုတ်တဲ့ရာဇဝတ်မှုကိုကျူးလွန်ခြင်းဖြစ်တာမို့နိုင်ငံတကာအတိုင်းအဝန်းအနေနဲ့လည်းမြန်မာနိုင်ငံမှာကြုံတွေ့ခံစားနေရတဲ့ဆိုးရွားလွန်းတဲ့လူခွင့်ရေးချိုးဖောက်ခံရမှုတွေပြစ်မဲ့ပြည်သူတွေကလေးတငယ်တွေအပေါ်ကျူးလွန်နေတဲ့ရာဇဝတ်မှုတွေအပေါ်မှာမျက်စိမိတ်လစ်လူရှုမနေသင့်တော့တဲ့အချိန်ကိုရောက်နေပါပြီလို့ပြောကြားပါတယ်လို့ပြည်အောင်စုဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်ရှင်။ဒါပြင်မိုးပြဲမှာစစ်ဘေးရှောင်ပြည်သူတွေရှိနေတဲ့နေရာကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်လို့ကလေးတငယ်တွေအပါအဝင်၄ဦးသေဆုံးပြီး၁၀ဦးထပ်မံဒဏ်ရာရရှိခဲ့တယ်လို့လည်းပြည်အောင်စုဝန်ကြီးချုပ်ကထည့်သွင်းပြောကြားခဲ့ပါတယ်ရှင်။ဆလတ်တင်ဆက်ပေးမယ့်တင်ကတော့အစီရေးဆောင်ရွက်ရမှာပြည်သူလူထုမထိခိုက်ရေးတတိထားဆောင်ရွက်ကြဖို့ PDF ရဲဘော်တွေကို NUG ပြည်အောင်စုဝန်ကြီးကတတိပေးတိုက်တွန်းခဲ့တဲ့တင်မဲဖြစ်ပါတယ်ရှင်။စီရေးဆောင်ရွက်ချက်တွေမှာပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်နဲ့အကြမ်းဖက်စစ်ကောင်စီနဲ့မပတ်သက်တဲ့လူပုဂ္ဂိုလ်တွေလုပ်ငန်းတွေကိုထိခိုက်မှုမရှိစေရေးတတိထားဆောင်ရွက်ကြဖို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးရီမွန်ကစက်တင်ဘာလ21ရက်မှာပြုလုပ်တဲ့ PDF ရဲဘော်များကိုအပတ်စဉ်မေးခွန်းပြောကြားရမှာတတိပေးတိုက်တွန်းခဲ့ပါတယ်။စီရေးဆောင်ရွက်ချက်တွေဟာပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်နောက်အကြမ်းဖက်စစ်ကောင်စီနဲ့မပတ်သက်တဲ့လူပုဂ္ဂိုလ်တွေလုပ်ငန်းတွေကိုထိခိုက်မှုမရှိစေရေးတတိထားဆောင်ရွက်ကြရမယ်လို့ပြည်အောင်စုဝန်ကြီးကပြောကြားခဲ့ပါတယ်။တော်လည်းရင်းမှာလူငယ်တွေနဲ့ပြည်သူတွေဟာကိုယ့်အစီအစဉ်နဲ့ကိုကိုယ့်အသိစိတ်ဓာတ်နဲ့ကိုအမြင်မျိုးမျိုးခံယူပြီးပေါ်ပေါက်လာတဲ့လက်နက်ကင်အဖွဲ့တွေလည်းဒေတာတိုင်းမှာပြန့်နှံ့တည်ရှိနေခြင်းကတော်လည်းရင်းရဲ့အရှိတရားပဲဖြစ်ပြီး ADF တွေကလည်းပြည်သူကာကွယ်ရေးတပ်ဖွဲ့တွေပဲလို့အသိမှတ်ပြုရမယ်ဆိုပြီးပြည်အောင်စုဝန်ကြီးကပြောကြားခဲ့ပါတယ်။လုံခြုံရေးစီမံတွေဟာလည်းပြည်သူလူထုရဲ့အသက်မွေးဝမ်းကြောင်းအလို့အကန့်သွားလာရေးနဲ့ကုန်သွယ်ရေးကိစ္စတွေအတွက်နှောက်ယှက်မဖြစ်အောင်စင်ကြင်ဆောင်ရွက်ကြရမယ်။ကျေးရွာလုံခြုံရေးအကြောင်းပြချက်နဲ့ပြည်သူလူထုရဲ့နေစဉ်ဘဝနဲ့လုပ်ငန်းဆောင်တာတွေအနှောက်အယှက်ဖြစ်တဲ့အထိဂါလံရေလန်းတွေတားဆီးစစ်ဆေးတာအခွန်ကောက်တာစီးပွားရေးလုပ်ငန်းတွေကိုအတင်းအကျပ်စစ်ဆေးတာဆက်ကြေးတောင်းတာဒါတွေကိုအထူးရှောင်ကြဉ်ရမှာဖြစ်တယ်လို့ပြည်အောင်စုဝန်ကြီးကပြောကြားခဲ့ပါတယ်ရှင်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီရဲ့ကလေးတငယ်တွေနဲ့စာတင်ကျောင်းတွေကိုပြစ်မှတ်ထားတိုက်ခိုက်နေမှုတွေအတွက်တရားမျှတမှုဖော်ဆောင်ရမှာအဖြစ်ကူညီဖို့နိုင်ငံတကာမှာတာဝန်ရှိရလို့ NUG ဝန်ကြီးဌာန၃ခုကပူးတွဲထုတ်ပြန်ကြေညာခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။ကလေးတငယ်တွေရဲ့ပညာရေးအခွင့်အရေးကိုဆိုးရွားစွာချိုးဖောက်ခံရမှုနဲ့စာတင်ကျောင်းတွေကိုရက်ဆက်ကြမ်းကြုတ်စွာပြစ်မှတ်ထားတိုက်ခိုက်တဲ့ယာစွေးမှုတွေအတွက်တရားမျှတမှုဖော်ဆောင်ရမှာအဖြစ်ပံ့ပိုးဖို့နိုင်ငံတကာမှာတာဝန်ရှိရလို့အမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာန
ပညာရေးဝန်ကြီးဌာနနဲ့အမျိုးသမီးလူငယ်နဲ့ကလေးသငယ်ဝန်ကြီးဌာနတို့ကစက်တင်ဘာ18ရက်မှာပူးတွဲထုတ်ပြန်ကြေညာခဲ့ပါတယ်။2022ခုနှစ်စက်တင်ဘာလ16ရက်မှာစကိုင်းတိုင်းဒီပဲရင်မြို့နယ်လက်ရက်ကုန်းကြည်ရွာမှာကိုတူကိုထစတင်ကျောင်းတစ်ကျောင်းကိုအကြမ်းဖက်စစ်အုပ်စုကလေကျောင်းကနေတိုက်ခိုက်ခဲ့ရာပညာသင်ကြားနေတဲ့ကလေးသင်ငယ်6ဦးသေဆုံးခဲ့ပြီးကလေးသင်ငယ်အများပြပြင်းထန်ထိခိုက်ဒဏ်ရာရခဲ့ပါတယ်။လေကျောင်းကနေတိုက်ခိုက်ပြီးနောက်မှာအကြမ်းဖက်စစ်အုပ်စုရဲ့မြေပြင်တပ်ဖွဲ့တွေကနေထိခိုက်ဒဏ်ရာရခဲ့ကြတဲ့ကလေးသင်ငယ်တွေအပါအဝင်ကျောင်းမှာပိတ်မိနေတဲ့ကျောင်းသားကျောင်းသူတွေနဲ့ဆရာမ20ဦးကိုဖမ်းဆီးရရေဦးမျိုးနယ်ကိုပို့ဆောင်ခဲ့တယ်လို့သိရကြောင်းလည်းဖော်ပြထားပါတယ်ရှင်။ဆိုရတဲ့လူအခွင့်ရေးချိုးဖောက်မှုတွေကိုအသေးစိတ်မှတ်တမ်းတင်ပြီးတရားမျှတမှုကိုဖော်ဆောင်နိုင်ဖို့ဒီဇိုင်းမမတ်ကြိုးပမ်းဆောင်ရွက်လျက်ရှိပြီးနိုင်ငံသားတိုင်းဝိုင်းအနေနဲ့လည်းကလေးတငယ်တွေရဲ့ပညာရေးအခွင့်အရေးကိုဆိုးရွားစွာချိုးဖောက်ခံရမှုစာသင်ကျောင်းတွေကိုရက်ဆက်ကြမ်းကြုတ်စွာပိတ်မှတ်ထားတိုက်ခိုက်တဲ့ရာဇဝတ်မှုတွေအတွက်တရားမျှတမှုဖော်ဆောင်ရမှာအပြည့်ပန့်ဖို့တာဝန်ရှိရလို့ဆက်လက်ဖော်ပြထားပါတယ်ရှင်။စာသင်ကျောင်းတွေကိုရက်ဆက်ကြမ်းကြုတ်စွာပိတ်မှတ်ထားတိုက်ခိုက်တဲ့ရာဇဝတ်အစ်စ်ရာဇဝတ်မှုတွေအတွက်တရားမျှတမှုဖော်ဆောင်ရမှာအပြည့်ပန့်ဖို့တာဝန်ရှိရလို့ဆက်လက်ဖော်ပြထားပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ဩဂုတ်လအတွင်းလူသားချင်းစာနာမှုအကူအညီကြက်တန်း260နီးပါးအထိထောက်ပံ့ပေးနိုင်ခဲ့တယ်လို့ NUG ကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။2022ခုနှစ်ဩဂုတ်လအတွင်းလူသားချင်းစာနာမှုအကူအညီကြက်ငွေ 259.40 တန်းထိထောက်ပံ့ပေးနိုင်ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကစက်တင်ဘာ19ရက်မှာထုတ်ပြန်ခဲ့ပါတယ်။တန်းဖက်စစ်တပ်ရဲ့မီးရှို့တံခါးပြည်သူတွေထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်ဘေးလွတ်ရာကိုခိုလုံနေကြရတဲ့ပြည်သူတွေတော်လှန်ရေးမှာပါဝင်ရင်ထိခိုက်ဒဏ်ရာရရှိတဲ့အသက်ဆုံးရှုံးရသူတွေရဲ့မိသားစုဝင်တွေအကူအညီလိုအပ်နေတဲ့မတန်ဆွမ်းတွေအပါအဝင်ထိခိုက်လွယ်အုပ်စုတွေတဘာဝဘေးအန္တရာယ်ခံစားရသူတွေနဲ့အကြောင်းမျိုးမျိုးကိစ္စမျိုးမျိုးကြောင့်လူသားချင်းစာနာမှုအကူအညီလိုအပ်နေသူတွေကိုအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကမိဖက်အသီးသီးနဲ့ချိတ်ဆက်ပြီးအတက်နိုင်ဆုံးမြေပြင်ထိရောက်အောင်စ조사ပံ့ပိုးကူညီနေတယ်လို့ဖော်ပြထားပါတယ်ရှင်။ဆလတ်တင်ဆက်ပေးမယ့်သတင်းကတော့ Sovereign Monthly Investment အဖြစ်ပြည်တော်ဝင်ပြီးနန်းသိမ့်မဲ့စီမံကိန်းပြုလုပ်မယ်လို့ NUG ကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။ Sovereign Monthly Investment အဖြစ်ပြည်တော်ဝင်ပြီးနန်းသိမ့်မဲ့စီမံကိန်းပြုလုပ်သွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရစီမံကိန်းဗန္ဒန်ရေးနှင့်ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကစက်တင်ဘာလ19ရက်မှာအတည်ပြုထုတ်ပြန်ခဲ့ပါတယ်။ရှိန်ဟောင်ကောင်းကောင်းနဲ့မောင်းနှင်နေတဲ့ EOD စီမံကိန်းတွေကနောက်တစ်ခုနဲ့မိတ်ဆက်ပေးကျင်ပါတယ်။အဲ့ဒါကတော့အလုံးအတူတကွပြည်တော်ဝင်ပြီးနန်းသိမ့်အောင်ပွဲခံကြမယ်စီမံကိန်းပါလို့ The End of Dictatorship ကထုတ်ပြန်ခဲ့တာဖြစ်ပါတယ်။လက်ရှိအချိန်မှာ The End of Dictatorship က Sovereign Yangon Investment စီမံကိန်းကိုအကောင့်ထည့်ဖော်နေရဖြစ်ပြီးမြေကွက်ပေါင်း100ရောင်းချခဲ့ရမှာ12ကွက်သာကျန်ရှိပြီးစီမံကိန်းကနေ American Dollar 15တန်းကျော်ဖို့အထိရောင်းချထားပြီးဖြစ်တယ်လို့ EOD ကအတည်ပြုဖော်ပြထားပါတယ်။ရရှိလာတဲ့မြေကွက်ရောင်းရငွေကိုဖက်စစ်ရှင်မဲ့ Sovereign Yangon ဆိုတဲ့ကြွေးကြော်တန်အတိုင်းအကြမ်းဖက်စစ်တပ်ကိုအမြင့်ဖြတ်ရှင်ရင်မှာအသုံးပြုနေပြီလို့ဆက်လက်ဖော်ပြထားပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ကုလသမဂ္ဂအနေနဲ့ NUG အစိုးရကိုတရားဝင်မှုပေးရေးအပြင်ညမအရေးဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီး ASEAN မှာနိုင်ငံတွေထပ်မံဖြည့်ဆွက်ရေး APHR ကတောင်းဆိုခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။ကုလသမဂ္ဂအနေနဲ့အမျိုးသားညီညွတ်ရေးအစိုးရကိုတရားဝင်မှုပေးရေးအပြင်မြမအရေးဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးအာဆီယံနဲ့မလုံလောက်တော့ပဲအာဆီယံပေါင်းအဖြစ်နိုင်ငံများထပ်မံဖြည့်ဆွက်ရေးလူ့အခွင့်အရေးဆိုင်ရာအာဆီယံလွှတ်တော်အမတ်များအဖွဲ့ APHR ကစက်တင်ဘာ19ရက်မှာတောင်းဆိုခဲ့ပါတယ်။ APHR အနေနဲ့နယ်စပ်တွေအထိမြမအရေးလှုပ်ရှားသူတွေ NGO အဖွဲ့တွေနဲ့တွေ့ဆုံပြီးမြမအရေးနဲ့ပတ်သက်ပြီးစုံစမ်းမှုတွေပြုလုပ်ကအစီရင်ခံစာကိုရေးသားခဲ့တာဖြစ်ပြီးတော့ကုလသမဂ္ဂကအမျိုးသားညီညွတ်ရေးအစိုးရကိုတရားဝင်မှုပေးရင်းနဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့ကိုက်ညီမဲ့ပုံစံအသစ်တစ်ခုကိုဖော်ဆောင်ရမယ်လို့အစီရင်ခံစာမှာဖော်ပြထားပါဗျ။အဲ့ဒီအစီရင်ခံစာထဲမှာအာဆီယံကဖော်ဆောင်နေတဲ့မြမအရေးသဘောတူညီချက်၅ခုဟာအလုံးမဖြစ်ကြောင်းမြမအရေးအတွက်အာဆီယံနဲ့သာမလုံလောက်တော့ပဲအာဆီယံအပေါင်းအဖြစ်နိုင်ငံတွေထပ်မံဖြည့်ဆွက်ရေးအပြင်အကြံဖက်စစ်ကောင်စီကဖော်ဆောင်မဲ့2023ခုနှစ်ရွေးကောက်ပွဲမှာတရားဝင်တဲ့အချက်တွေကိုဖော်ပြထားတယ်လို့ဆက်သွယ်ရေးသတင်းချက်လက်နဲ့နည်းပညာဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးထင်လင်းအောင်ကပြောကြားခဲ့ပါတယ်။APHR အနေနဲ့အကြံဖက်စစ်ကောင်စီရဲ့လူ့အခွင့်အရေးချိုးဖောက်မှုတွေနဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့လှုပ်ဆောင်ချက်တွေအားလုံးကို report လုပ်ပြီး American အစိုးရအပါအဝင်နိုင်ငံတကာအစိုးရတွေဥရောပပါလီမန်အပါအဝင်နိုင်ငံတကာအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေအားလုံးစီကိုပေးပို့သွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။
ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အမျိုးသားညီညွတ်ရေးအစိုးရကຫນွေဥတော်လန်ရေးဂျာကာလာအခမဲ့အွန်လိုင်းစာတင်ကြောင်းဖွင့်လှစ်မယ်လို့ထုတ်ပြန်ကြေညာခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနနဲ့ပေါ်အောင်အမျိုးသားဖက်ဒရယ်ကောင်စီတို့ပူးပေါင်းပြီးတော့ຫນွေဥတော်လန်ရေးဂျာကာလာအခမဲ့အွန်လိုင်းစာတင်ကြောင်းဖွင့်လှစ်မယ်လို့အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကစက်တင်ဘာ21ရက်မှာထုတ်ပြန်ခဲ့ပါတယ်။ဆီယနာသိမ်းမှုကြောင့်ရင်းညင်သွားတဲ့ကျောင်းပညာရေးစနစ်ကိုပြန်လည်ထိန်းចောင်းရန်နဲ့တော်လိုင်းကာလစစ်ကြုံပညာရေးစနစ်ကိုစန့်ကျင်ပြီးကျောင်းသူကျောင်းသားတွေအတန်းပညာတွေကိုစင်စက်မပြတ်လေ့လာသင်ယူနိုင်ရင်းမှာအထောက်ပံ့ဖြစ်စေရန်ပေါင်းမျိုးသားဖက်ဒရယ်ကောင်စီကနေကမကထပြုလုပ်ပြီးအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနနဲ့ပူးပေါင်းက PNSC ဂျာကာလာအခမဲ့အွန်လိုင်းစာသင်ကျောင်းတွေလက်တွေ့အကောင့်ထဲပေါ်ဖွင့်လှစ်မယ်လို့ဖော်ပြထားပါတယ်။ရည်ရွယ်ချက်အနေနဲ့အခြေခံပညာအဆင့်ကျောင်းသူကျောင်းသားတွေဂျာကာလာမှာကျောင်းစာတွေကိုဘေးကင်းလုံခြုံစွာနဲ့အခမဲ့သင်ယူလေ့လာနိုင်ရန်အခြေခံပညာအဆင့် CDN ဆရာဆရာမတွေဂျာကာလာမှာကျောင်းစာသင်ကြားပို့ချခြင်းအလုပ်ကိုဘေးကင်းလုံခြုံစွာနဲ့စဉ်ဆက်မပြတ်လှုပ်ဆောင်နိုင်ရန်နဲ့အထောက်ပံ့အချို့ကိုရရှိနိုင်ရန် Federal Democracy ပညာရေးစနစ်တိဆောက်ရေးမှာရည်ရွယ်ချက်တူတိုင်းရင်းသားလူမျိုးပေါင်းစုံပြည်သူတွေနဲ့ပူးပေါင်းဆောင်ရွက်ရန်အပြင်ဆရာဆရာမတွေနဲ့ကျောင်းသူကျောင်းသားတွေရဲ့ဘာသာရေးလူမျိုးရေးပေါ်အခြေခံကလွတ်လပ်စွာတွေးခေါ်ပိုင်ခွင့်နဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ Federal Democracy ပညာရေးစနစ်ပေါ်ထွန်းလာရန်လို့ဖြစ်တယ်လို့ဆက်လက်ဖော်ပြထားပါတယ်ရှင်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြံဖတ်စစ်တပ်နဲ့စစ်ဘက်ဆိုင်ရာပူးပေါင်းလှုပ်ဆောင်မှုတွေမလုပ်တော့ဘူးလို့ဂျပန်နိုင်ငံကကြေညာခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်ဂျပန်စစ်တပ်နဲ့စစ်ဘက်ဆိုင်ရာပူးပေါင်းလှုပ်ဆောင်မှုတွေကိုမလုပ်ဆောင်တော့ဘဲရပ်ဆိုင်းထားတော့မယ်လို့ဂျပန်နိုင်ငံကာကွယ်ရေးဝန်ကြီးဌာနကစက်တင်ဘာ20ရက်မှာထုတ်ပြန်ကြေညာလိုက်ပါတယ်။ဒါရမဲလည်းလက်တလောဂျပန်အမျိုးသားကာကွယ်ရေးအကယ်ဒမီနဲ့ဂျပန်ကာကွယ်ရေးငှာနာတွေမှာလေ့ကျင့်သင်ကြားခွင့်ရရှိနေတဲ့ဗိုလ်လောင်း9ဦးနဲ့အရာရှိ2ဦးကိုအစီအစဉ်တွေပြီးဆုံးတဲ့အထိလက်ခံထားရှိသွားမှာဖြစ်တယ်လို့ဆိုပါတယ်။ကာကွယ်ရေးဝန်ကြီးဌာနကပြောခွင့်ဆိုခွင့်ရှိသူတာကာရှိအေကိုကီကအကြံဖက်စစ်တပ်ရဲ့လက်ရှိပုံစံကစစ်ဘက်ဆိုင်ရာပူးပေါင်းဆောင်ရွက်မှုနဲ့ဖလှယ်မှုတွေကိုဆက်လုပ်ဖို့မသင့်တော်ဘူးလို့ဆုံးဖြတ်ထားတဲ့အကြောင်းပြောကြားထားပါတယ်။ဂျပန်ဆိုရာကကာကွယ်ရေးတပ်ဖွဲ့ဥပဒေတွေအရလေ့ကျင့်သင်ကြားတာနဲ့ပညာပေးတာတွေကိုပြုလုပ်နေတာဖြစ်ပြီးတော့အကြံဖက်စစ်တပ်ကအာဏာသိမ်းပြီးချိန်2021ခုနှစ်မှာကိုအကြံဖက်စစ်တပ်ရဲ့ဗိုလ်လောင်း2ဦးနဲ့အရာရှိ2ဦးကိုလက်ခံခဲ့တယ်လို့2022မှာလည်းအလားတူပုံစံအတိုင်းလက်ခံခဲ့တာပါ။လူခွင့်ရေးစောင့်ကြည့်ရေးအဖွဲ့ကတော့အခုလိုပြုလုပ်တာကိုကြိုဆိုခဲ့ပြီးဂျပန်နိုင်ငံအနေနဲ့နိုင်ငံတကာအတိုင်းအဝိုင်းနဲ့ပူးပေါင်းပြီးအကြံဖက်စစ်ကောင်ဆောင်တွေနဲ့စစ်တပ်ပိုင်းကုမ္ပဏီတွေကိုအရေးယူပိတ်ဆို့မှုတွေပြုလုပ်ဖို့အတွက်ပါအကြံပေးထားတာပါ။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့လက်ရကုံကြေးရွာရဲ့စာတင်ကျောင်းကိုအကြံဖက်စစ်အုပ်စုကလင်မဆန်စွာတိုက်ခိုက်တပ်ဖြတ်ခဲ့မှုအပေါ်အမျိုးသားညီညွတ်ရေးအစိုးရအတိုင်းပင်ခံကောင်စီကကြေညာချက်ထုတ်ပြန်လိုက်တဲ့သတင်းပဲဖြစ်ပါတယ်ရှင်။စကိုင်းတိုင်းဒီပေးရင်မြို့နယ်လက်ရက်ကုံကြေးရွာရဲ့စာတင်ကျောင်းကိုအကြံဖက်စစ်အုပ်စုကလူမဆန်စွာတိုက်ခိုက်တပ်ဖြတ်ခဲ့မှုအပေါ်အမျိုးသားညီညွတ်ရေးအစိုးရအတိုင်ပင်ခံကောင်စီကစက်တင်ဘာ23ရက်စွဲနဲ့ကြေညာချက်ထုတ်ပြန်လိုက်ပါတယ်။အခုလိုလက်ရဲဆက်ရဲတက်ရဲဖြက်ရဲတာကလည်း၎င်းတို့ကျူးလွန်ခဲ့တဲ့မတရားမှုအဝဝအပေါ်တရားဥပဒေကပြစ်ဒဏ်မှကင်းလွန်ခွင့်ရှိနေတာကြောင့်လို့ဖော်ပြထားပါတယ်။ခုလိုမျိုးဖြစ်ရတွေရက်တံမှုအတွက်ပြည်သူလူထုတရက်လုံးအနေနဲ့မတရားမှုတွေဆက်လက်မဖြစ်ပေါ်စေရအတွက်တခဲနဲ့အုံကြွပြီးရရနီလန်းနဲ့ဆက်လက်ဆန့်ကျင်တော်လှန်ကြပါရန်မတရားဆက်အာဏာသိမ်းမှုကိုဆန့်ကျင်တဲ့တော်လှန်ရေးအင်အားစုအသီးသီးအနေနဲ့လည်းဆက်အာဏာရှင်စနစ်ကင်းရှင်းတဲ့တိုင်းပြည်အနာဂတ်ကိုရှေ့ရှုပြီးစူးစီးညီညွတ်စွာနဲ့တစိမ့်တဲတဝန်းနဲ့အတူတကွပါဝင်ဆန့်ကျင်သွားရန်နိုင်ငံတကာအနေနဲ့လည်းနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေကိုပြောင်ပြောင်တင်းတင်းဆန့်ကျင်ချိုးဖောက်နေတဲ့အကြံဖက်စစ်အုပ်စုကိုနိုင်ငံတကာတရားရေးဆိုင်ရာရန်နီးယားတွေနဲ့နစ်နာဆုံးရှုံးသူတွေအတွက်တရားမျှတမှုရရှိစေရန်နဲ့တာဝန်ခံနိုင်ရေးအပါအဝင်ဥပဒေမှပြစ်ဒဏ်ကင်းလွန်ခွင့်အဆုံးသတ်ရန်အတွက်ဝိုင်းဝန်းဆောင်ရွက်ကြရန်လို့ဖော်ပြထားပါတယ်ရှင်ဒါအပြင်လေရင်စီအပါအဝင်လက်နက်ရောင်းဝယ်ရေးများကိုတကြပြင်းပြပိတ်ဆို့မှုများဆောင်ရွက်ရန်နိုင်ငံတကာအတိုင်းအဝိုင်းမှလူသားချင်းစာနာထောက်ထားမှုအကူအညီများကိုပံ့ပိုးကူညီဆောင်ရွက်ရန်အစရှိတဲ့အချက်၅ချက်ကိုအမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီ NUCC ကပြည်သူတရက်လုံးနဲ့တော်လှန်ရေးအင်အားစုအသီးသီးကိုတောင်းဆိုထားပါတယ်ရှင်။အမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီ NUCC အနေနဲ့ယခုကဲ့သို့လူမဆန်စွာတိုက်ခိုက်တပ်ဖြတ်ခဲ့မှုအနေနဲ့ပတ်သက်ပြီးအပြင်းထန်ရှုံချပြီးယခုကြေညာချက်ပါကိစ္စရပ်တွေအကောင့်ထဲပေါ်နိုင်တဲ့အထိကိုစန်းညံစန်းရှိသမျှမရေမနာအစွမ်းကုန်အားထုတ်ပြီးကြိုးပမ်းဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဖော်ပြထားတာတွေ့ရပါတယ်။ခုနောက်ဆုံးတင်ဆက်ပေးမှာကတော့ပလောမြို့နယ်မူရစ်စင်းနဲ့စစ်တပ်ထုတ်ကုန်တွေမဝင်ရောက်စေရအတွက် KPDF ကစီကန်းချက်ထုတ်ပြန်လိုက်တဲ့သတင်းမှာတနင်္လာရီတိုင်းမိခရိုင်ပ
ပလောမြို့နယ်အတွင်းကိုမူရစ်စေးနဲ့စစ်တပ်ထုတ်ကုန်တွေဝင်ရောက်စေရတဲ့အတွက်ကရင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KVDF ကပြည်သူတွေလိုက်နာရမယ့်စည်းကမ်းတွေကိုထုတ်ပြန်လိုက်ပါတယ်။ကရင်မျိုးသားအစည်းအရုံးရဲ့ထိန်းချုပ်နယ်မြေဖြစ်တဲ့ပလောမြို့နယ်အတွင်းက KVDF ထိန်းချုပ်နယ်မြေအတွင်းဖြတ်တန်းသွားလာမဲ့ပြည်သူတွေအနေနဲ့လိုက်နာရမှာဖြစ်တယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ KVDF အဖွဲ့တွေရဲ့စက်မှတ်စစ်ဆေးမှုကိုဘယ်အဖွဲ့အစည်းကမှစိုးပူးပေါင်းပါဝင်ရမယ်။ရင်ကိုတက်နိုင်ဆုံးအရှိန်လျှော့မောင်းရမယ်။ကာတကားပေါက်တွေကိုမှန်ချထားဖို့နဲ့တင်ဆောင်လာတဲ့ကုန်ပစ္စည်းနဲ့ခီးတဲတွေကိုအဝေးမှမြင်သာစေရန်စီမံထားဖို့လိုတယ်ဆိုပြီးဖော်ပြထားပါတယ်။အခုထုတ်ပြန်လိုက်တဲ့စည်းကမ်းသတ်မှတ်ချက်တွေကအကြမ်းဖက်စစ်ကောင်စီကိုအမြင့်ပြတ်ချေမှုန်းရင်းနဲ့ကရင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပလောလုပ်ငန်းစဉ်တွေအတွက်အလွန်အရေးပါတယ်လို့ဖော်ပြထားပါတယ်။ပြည်သူတွေအနေနဲ့ထုတ်ပြန်ထားတဲ့စည်းကမ်းတွေကိုလိုက်နာဖို့လိုအပ်ပြီးလိုက်နာပဲပြက်ကွက်ခဲ့မယ်ဆိုရင်ပြက်ကွက်သူရဲ့တာဝန်သာဖြစ်တယ်ဆိုပြီးတော့လည်းကရင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KVDF ရဲ့ထုတ်ပြန်ချက်မှာဖော်ပြထားတာတွေ့ရပါတယ်။ဒါတော့တပတ်တွင်းဖြစ်ပေါ်ခဲ့တဲ့သတင်းချင်းချုပ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PVTV အဖွဲ့သားများကဆုတောင်းမြတ်တာပို့တာလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်တပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှင်အဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကျော်နေဦးပါပထမဦးစွာတန်တောင်တိုက်ပွဲများမှာစစ်ဗိုလ်တအူအပါအဝင်20ဦးထက်မနည်းသေဆုံးတဲ့တွင်တင်ဆက်ပါမယ်။တန်တောင်မြို့နယ် KNU တပ်မဟာနှင့်နယ်မြေတွင်လှုပ်ရှားနေတဲ့တန်တောင်မြောက်ပိုင်းအထူးဒေသတပ်ဖွဲ့ NTDF နဲ့စစ်ကောင်စီတပ်ဖွဲ့များကြားဇူလိုင်လ19ရက်နေ့မှဩဂုတ်လကုန်ပိုင်းအထိဖြစ်ပွားသောတိုက်ပွဲများတွင်စစ်တပ်ဘက်မှ20ကျော်သေဆုံးခဲ့ပြီးဒဏ်ရာရရှိသူများပြားကြောင်းဩဂုတ်လ26ရက်တရက်တွင်တိုက်ပွဲ2ကြိမ်ဖြစ်ပွားပြီးစစ်ကောင်စီဘက်မှဗိုလ်အဆင့်တအူအပါအဝင်၈ဦးထက်မနည်းသေဆုံးကြောင်းသိရှိရပါတယ်။ဆက်လက်ပြီးမြောင်မြို့နယ်မှစစ်ကောင်စီတပ်နဲ့လက်ရက်မရွာမှစစ်တပ်ကိုဒရုန်းဖြင့်ဗုံးကျဲတိုက်ခိုက်တဲ့တွင်တင်ဆက်ပါမယ်။စကိုင်းတိုင်းမြောင်မှာတက်ဆွဲနေတဲ့စစ်ကောင်စီတပ်များကိုဒရုန်းဖြင့်ဗုံးကျဲတိုက်ခိုက်ခဲ့ကြောင်းမြောင်မြို့နယ် TGR Women Drone Force ခေါင်းဆောင်ကြားခင်စိန်ထံမှသိရပါတယ်။စက်တင်ဘာလ22ရက်နေ့နနက်10နာရီအချိန်ခန့်မှာ TGR Women Drone Force ကဗိုလ်နေတို့အထူးပျောက်ကြားတက်စခန်းတက်သိမ်းသောစစ်တပ်ကိုဘုံးဖြင့်နှစ်ကြိမ်တိုက်ခိုက်ခဲ့ကြောင်းစက်ပြမလာ24ရက်နေ့လက်ရက်မရွာအတွင်တက်ဆွဲထားတဲ့စစ်တပ်ကိုလည်းဒရုန်းဖြင့်ဘုံးကျဲတိုက်ခိုက်ခဲ့ကြောင်းအဆိုပါတိုက်ခိုက်မှုကို TGR Women Drone Force စော်ဘွားကြီး MPDF တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်း TGR Women Drone Force ကထုတ်ပြန်ထားပါတယ်ခင်ဦးတိုက်ပွဲစစ်သားများအထိနာတဲ့တွင်ဆက်လက်တင်ဆက်ပါမယ်။ယမနေ့ခင်ဦးမှာဖြစ်ပွားခဲ့တဲ့တိုက်ပွဲများတွင်စစ်ကောင်စီတပ်များအထိနာခဲ့ပြီးစစ်သား19ဦးသေဆုံးခဲ့ကြောင်းသိရှိရပါတယ်။စက်တင်ဘာလ24ရက်နေ့နနက်9နာရီအချိန်ခန့်ရေဦးမြို့အခြေချစစ်ကောင်စီတပ်သားများနဲ့ရွာတိကုန်းရွာပြူစောထီများမှခင်ဦးနယ်အနောက်ချမ်းအင်းပတ်ကျေးရွာသို့လက်နက်ကြီးငယ်ပစ်ခတ်ပြီးဝင်ရောက်လာမှုကြောင့်ပြည်သူများပိတ်မိနေသည်ဟုသိရတာကြောင့်ခင်ဦးစပေါ့အော်ဂနိုက်ဇေးရှင်း KSO နဲ့မြို့နယ်ပကပအဖွဲ့တို့ပူးပေါင်းပြီးပြည်သူတွေဘေးကင်းရာထွက်နိုင်ရန်၎င်းတို့လာရာလမ်းပိုင်းနီးတိုက်မိုင်းများအချိန်မီပြင်ဆင်နိုင်ခဲ့ကဖောက်ခွဲခဲ့ကြောင်းမိုက်ခွဲမှုကြောင့်စစ်သား10ဦးသေဆုံးသွားကြောင်းသိရှိရပါသည်တဖန်စက်တင်ဘာလ24ရက်နေ့နနက်10:39မိနစ်အချိန်အင်းပတ်ကျေးရွာတွင်ဝင်ရောက်၍နေအိမ်များကိုမိတင်ရှို့လာတာကြောင့်မြို့နယ်ပကဖမြို့နယ်တန်ရင်နဲ့ KSO အပါအဝင်မဟာမိတ် LDF စေဘွဲ့ပူးပေါင်း၍အပြန်အလှန်ပစ်ခတ်ကြရာ52မိနစ်ခန့်ပစ်ခတ်ခဲ့ကြောင်းဒရုန်း၅စီးဖြင့်လည်းဘုံကျဲတိုက်ခိုက်ခဲ့ခြင်းနဲ့အနည်းရှိရွာတိကုန်းရှိစစ်တပ်တပ်စခန်းကိုလည်းဒရုန်းဖြင့်ဘုံကျဲခြင်းမိုက်တပ်အမြောက်များဖြင့်ပစ်ခတ်ခဲ့မှုကြောင့်စစ်သား11ဦးထပ်မံသေဆုံးကြောင်းသိရှိရပါသည်နောက်ဆုံးအနေနဲ့သခိုင်းမုံရွာလမ်းမှာစစ်တပ်ရင်နှန်းကိုမိုင်းအလုံး40ဖြင့်တိုက်ခိုက်တဲ့တွင်တင်ဆက်ပါပါသခိုင်းမုံရွာလမ်းမှာအရက်သားကုံကားဟန်ဆောင်ထားတဲ့စစ်တပ်ရင်နှန်းကိုမိုင်းအလုံး40ဖြင့်တိုက်ခိုက်ကြောင်းဒေသခံပြည်သူကာကွယ်အဖွဲ့ခေါင်းဆောင်ကပြောဆိုပါရယ်စက်တင်ဘာလ25ရက်နေ့နနက်7နာရီကျော်အချိန်သခိုင်းမြို့တပ်ရင်33မှအရက်သားကုံတင်ကားဟန်ဆောင်ထားတဲ့စစ်ကားတန်းကိုမုံရွာမြို့မြောက်ဖက်ထွက်လာတာကြောင့်မိုင်းအလုံး40ဖြင့်တိုက်ခိုက်ခဲ့ကြောင်းဒေသခံပြည်သူကာကွယ်တပ်ကပြောပါရယ်မတရားဖက်စင်းမှုဆိုတာကဘာလဲဘယ်အချက်တွေကမတရားဖက်စင်းမှုမြောက်တယ်လို့ပြောနိုင်တာလဲလူခွင့်ရေးနဲ့မတရားဖက်စင်းမှုဆက်နွယ်နေတာတွေကရောတကယ်တော့1940နဲ့မှ၈ခုနဲ့ဒီဇင်ဘာလ10ရက်နေ့မှာပြတ်ထန်လိုက်တဲ့အပြည်ပြည်ဆိုင်ရာလူခွင့်ရေးကြေညာစာတမ်းအပိုက်၉မှာနိုင်ငံတကာပြည်သူ့အခွင့်အရေးနဲ့နိုင်ငံရေးအခွင့်အရေးဆိုင်ရာသဘောတူစာချုပ်ရဲ့အပိုက်၉နဲ့
ဆရုံးထဂျနီမာသဘောသူစာချုပ်အပိုက်33နဲ့34တို့မှာဘယ်သူကမှဥပဒေမဲ့ဖန်ဆီးခြင်းမတရားဖန်ဆီးခြင်းမပြုလုပ်ရဘူးလို့အတိအလင်ဖော်ပြထားပြီးသားဖြစ်ပါတယ်။ဒါအပြင်ပြည်တွင်းမှာဆိုရင်လည်းပြည်မှုဆိုင်ရာကျင့်သုံးဥပဒေရဲလက်စွဲအကျဉ်းထောင်ဥပဒေနဲ့ကလေးသူငယ်အခွင့်အရေးဥပဒေတွေမှာဖန်ဆီးတဲ့အခါလိုက်နာရမယ့်အကျင့်ဝတ်တွေနဲ့ပတ်သက်ပြီးပုံမှန်အချို့ကိုထည့်သွင်းပြဋ္ဌာန်းထားပြီးဖြစ်ပါတယ်။ဒါပေမဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာမဲအောင်လိုင်ဦးစီးတဲ့အကြမ်းဖက်ဆက်ကောင်စီတပ်တွေကပြည်သူလူထုတွေရွေးချယ်တင်မြှောက်ထားတဲ့အစိုးရအဖွဲ့ဝင်တွေကိုဖမ်းဆီးပြီးနိုင်ငံတော်အာဏာကိုမတရားရယူပြီးတဲ့နောက်မှာမတရားဖမ်းဆီးခြင်းဆိုတဲ့ဝေါ်ဟာရဟာတပ်ဖန်ပြန်လဲပြီးတော့အရှိတ်အဟုန်ပြင်းပြင်းနဲ့အသက်ဝင်လာခဲ့ပါတယ်။ဒီຫນွေဦးတော်လိုင်ရေးကာလမှာဘလို့မတရားဖမ်းဆီးခံရမှုဖြစ်စဉ်တွေဖြစ်နေတယ်လဲဆိုတာနဲ့ပတ်သက်ပြီးအခုလက်ရှိလူခွင့်ရေးမှတ်တမ်းကောက်ယူနေသူတဦးရရှိထားတဲ့အချက်လက်တွေကတော့မတရားဖမ်းဆီးခံရမှုဖြစ်စဉ်လို့ပြောလိုက်မယ်ဆိုရင်စကိုင်းတိုင်းဒေသကြီးတွေကဘူးတလင်မျိုးနဲ့နော့ပင်ရိုးရွာမှာ30ရက်နှစ်မနက်စင်နာရီခွဲလောက်မှာလူအင်အား60လောက်နဲ့ရွာရဲပြည်သူတွေကိုလာရောက်ဖမ်းဆီးခဲ့တဲ့ဖြစ်စဉ်တစ်ခုကိုကျွန်မမှတ်တမ်းကောက်ယူထားတာရှိတယ်။အဲ့ဒီဖြစ်စဉ်မှာဆိုရင်ဒီဇာသားတဦးကပေါ့နော်သူရွာရဲထွက်သွားတဲ့အချိန်မှာပဲစစ်ကောင်စီတပ်တွေရောက်လာတာနဲ့တိုးပြီးတော့ပြည်ရင်းလွှာရင်းနဲ့ဖမ်းဆီးခံခဲ့ရတယ်။ဖမ်းဆီးတဲ့သူကလည်းအင်အား60လောက်ရှိမယ်ပေါ့နော်ပြီးတော့ကြီးကအင်ဂျီစစ်ဖက်တွေနဲ့စစ်ဝတ်စုံဝတ်ဆင်ထားတဲ့သူကတော့ခဏရောက်လောက်ပဲပါမယ်လို့သိရတယ်။ကျန်တဲ့သူတွေကတော့တာမန်အရက်ဝက်တွေနဲ့ပဲလို့သိရတယ်။ပြီးတော့မိုက်ထောင်ထားတဲ့သူလို့ဆွဆွေးပြီးဖမ်းဆီးခံရတဲ့အချိန်မှာတနက်တင်နဲ့ထောင်းတာပါးတွေရိုက်တာဒူးထောက်ခေါင်းငုတ်ခိုင်းထားပြီးတော့ထောက်လျှောက်ရိုက်တာမျိုးတွေလည်းပြုလုပ်ခဲ့တယ်ပေါ့နော်ပြီးတော့ဖမ်းခေါ်သွားတဲ့လမ်းမှာလည်းသူတို့ရဲ့အိတ်တွေကိုထမ်းခိုင်းတယ်လို့သိရတယ်။အဲ့လိုဗရန်းမပါဘဲနဲ့ဖမ်းဆီးတာဖမ်းဆီးတဲ့အခါမှာအကြောင်းရင်းမသိရဘဲနဲ့တာဝန်ရှိသူတွေမဟုတ်တဲ့စစ်သားတွေလိုသူစောထိလိုလူတွေကလာရောက်ဖမ်းဆီးတာဖမ်းဆီးတဲ့အခါမှာအင်အားအလုံးအရင်းနဲ့ဝင်ရောက်ဖမ်းဆီးတာဥပဒေမဲ့အကြောင်းမဲ့နှိပ်စက်ဖမ်းဆီးသွားတာလူကုန်တိတ်ခါညှိုးနှိုင်းစေတဲ့အပြုအမူတွေပြုလုပ်ပြီးတော့မှဖမ်းဆီးတာတွေဟာအနာသိမ့်ပြီးနောက်ပိုင်းအကြမ်းဖက်စက်ကောင်စီရဲ့မတရားဖမ်းဆီးမှုမြောက်ကြောင့်ခိုင်လုံတဲ့တည်တည်ဖြစ်ရက်တွေပဲဖြစ်ပါတယ်နောက်ထပ် case တစ်ခုကစကိုင်းတိုင်းကလေးခရိုင်မင်းကင်းမြို့နယ်လောင်ပြည့်ကျေးရွာမှာဩဂတ်စ်လ6ရက်နေ့ကစစ်ကောင်စီတပ်သားတွေကဒီရဟန်းရီတွေနဲ့ဝင်ရောက်ပစ်ခတ်ခဲ့တယ်လို့သိရတယ်။ပြီးတော့ရွာတွေကရွာသား50ကျော်လောက်ကိုလည်းတစားခံပြစ်ဖမ်းဆီးခေါ်သွားတယ်ပေါ့နော်။ဖမ်းဆီးခေါ်သွားတဲ့နေရာကလည်းလောင်ပြည့်ကျေးရွာဖုန်ကြီးကျောင်းမှာဖမ်းဆီးထားတယ်လို့သိရတယ်။လူတိုင်းကလွတ်လပ်ခွင့်လုံခြုံခွင့်တွေကိုခံစားပိုင်ခွင့်ရှိပါတယ်။ဘသူကမှတစ်ဖက်သက်အာဏာသုံးပြီးတော့ဖြစ်စေအင်အားသုံးပြီးတော့ဖြစ်စေမတရားဖမ်းဆီးတာမျိုးတွေလုံးဝလုံးဝလုပ်လို့မရပါဘူးတရားဥပဒေနဲ့အညီသာဖမ်းဆီးရမယ့်အကြောင်းချက်တွေနဲ့ပတ်သက်ပြီးတော့အပြည်ပြည်ဆိုင်ရာလူခွင့်ရေးကြေညာစာရန်နိုင်ငံတကာပြည်သူ့အခွင့်အရေးနဲ့နိုင်ငံရေးအခွင့်အရေးဆိုင်ရာသဘောတူစာချုပ်စရုံးထဂျနီဗာသဘောတူစာချုပ်တွေမှာလည်းအတိအလင်းဖော်ပြထားပြီးသားဖြစ်ပါတယ်အဲ့ဒီစရုံးထဂျနီဗာသဘောတူစာချုပ်ထဲမှာဆိုလို့ရှိရင်စစ်မဲ့ဖြစ်ပွားတဲ့အချိန်မှတောင်မှပုဂ္ဂိုလ်ရေးမကျေနပ်ချက်တွေအတွက်ကလစားချေတာလူရက်တာပစ္စည်းတွေကိုဝင်ရောက်ထင်းတလို့ဖြစ်စည်းတာတွေအပြင်လူသားတွေကိုတစားကန်အဖြစ်ဖမ်းဆီးခေါ်ဆောင်သွားတာမျိုးမပြုလုပ်ဖို့အတွက်တားမြစ်ထားတာပါနောက်ထပ်ဖြစ်စဉ်တစ်ခုကတော့စကိုင်းတိုင်းဆက်လင်းကြီးမြို့နယ်ဖောင်ကတာကျေးရွာကိုအကြမ်းဖက်စစ်ကောင်စီတပ်ကဒီဇွန်လ25ရက်နေ့နံနက်ပိုင်းမှာဝင်ရောက်စီးနင်းခဲ့ပြီးတော့ဒီရွာထဲမှာရှိတဲ့ပြည်သူတွေကိုတရားလွတ်လွတ်ဖမ်းဆီးမှုတွေပြုလုပ်ခဲ့တာရှိရဲ့အဲ့ဒီထေကမတရားဖမ်းဆီးတာကိုခံခဲ့ရတဲ့သူနဲ့ကျွန်မဆက်သွယ်ပြီးတော့မေးမြန်းတဲ့အခါမှာစစ်ကောင်စီအင်အား80တရားလောက်ကပေါ့နော်ဒီရွာသားတွေကိုဖမ်းဆီးပြီးတော့ရိုက်နှက်ခဲ့တာလည်းရှိတယ်။အဲသူ့ကိုလည်းမကြီးပင်အောင်မှာကျူတုပ်ပြီးတော့ရိုက်ခဲ့တယ်။ပြီးတော့မောက်ခုံမှာခိုင်းပြီးတော့ဒီရိုက်နှက်နှိပ်စက်တာတွေလည်းပြုလုပ်ခဲ့တယ်။အဲဖနောက်နဲ့ပောက်တာခြေတောက်တွေနဲ့ကန်တာကိုလည်းခံခဲ့ရတယ်။နောက်တစ်ယောက်ကတော့ရွာထဲမှာစစ်သားတွေမရှိတော့ဘူးထင်ပြီးတော့သူ့ရဲ့နွားတွေကိုစိတ်မချလို့ရွာထဲကိုပြန်လာတာကိုဝိုင်းဖမ်းပြီးတော့သူတို့ကိုနွားနဲ့နိုင်တယ်ဆိုပြီးနစ်တလမတွေတုံးတစ်တွေနဲ့ဝိုင်းရတာလည်းရှိရပေါ့နော်အဲ့ဒီအပြင်အဲ့ဒီရွာတွေကရွာသား40ကျော်လောက်ကိုလည်းအဖမ်းခံခဲ့ရတယ်လို့သိရတယ်ဒီလိုမတရားဖမ်းဆီးထိန်းသိမ်းမှုတွေမှာပါဝင်နေတဲ့ရဲတပ်ဖွဲ့ဝင်တွေအနေနဲ့လူတဦးတယောက်ကိုဖမ်းဆီးတဲ့အခါမှာလိုက်နာရမယ့်ကျင့်ဝတ်တွေစောင့်ထိန်းရမယ့်အချက်တွေနဲ့ပတ်သက်ပြီးတော့ရဲလက်စွဲအကျဉ်းထောင်ဥပဒေပြည်မှုဆိုင်ရာကျင့်ထုံးဥပဒေနဲ့ကလေးသူငယ်အခွင့်အရေးဥပဒေတွေမှာထည့်သွင်းပြဋ္ဌာန်းထားပြီးဖြစ်ပေမဲ့စစ်အာဏာသိမ်းပြီးနောက်ပိုင်းစီစနစ်တကျဖမ်းဆီးတာဥပဒေအရဖမ်းဆီးမှုတွေမရှိနေတာဟာစိတ်ထိတ်ရှစရာအမှန်တရားတစ်ခုပဲဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့မတရားအာဏာသိမ်းမှုဖြစ်ပြီးအခုချိန်ထိမတရားဖမ်းဆီးခံရသူဦးရေဟာဆိုရင် AAPP ရဲ့အချက်အလက်တွေက15,000ထဲမှာ200ကျော်ရှိနေပြီဖြစ်ပြီး
16နှစ်နဲ့16နှစ်အောက်ဖမ်းဆီးခံရသူဦးရေဟာဆိုရင်450ကျော်အထိရှိနေပြီဖြစ်ပါတယ်။ဒါတောင်မြေပြင်ကအချက်အလက်တွေမရရှိနိုင်တာကြောင့်မတရားဖမ်းဆီးခံရသူဦးရေဟာဆိုလို့ရှိရင်ဒီထက်ပိုပြီးတော့အများအပြားရှိနေမယ်ဆိုတာအသေးချာပဲဖြစ်ပါတယ်။ဒီလိုအဖျက်ပြက်တွေကြားတဲ့ကကျမတို့ဘာဆက်လုပ်နိုင်ကြမလဲ။ပြည်သူတွေအပေါ်ရေးရဲဆက်ဆက်အကြမ်းဖက်တက်ဖြတ်နေတဲ့စက်ကောင်စီနဲ့အပေါင်းပါတွေကိုပြစ်ဒဏ်ကနေကင်းလွတ်နေရမျိုးမဖြစ်ဖို့နဲ့နောက်တစ်ချိန်မှာတရားမျှတမှုကိုဖော်ဆောင်နိုင်ဖို့အတွက်ကိုယ်ပတ်ဝန်းကျင်မှာဖြစ်နေတဲ့လူခွင့်ရေးချိုးဖောက်မှုတွေကိုစနစ်တကျအမှတ်တမ်းတင်ထားကြဖို့လိုပါတယ်။လက်ရှိမှာပြည်တွင်းရန်တရားတွေမှာတိုင်ကြားဖို့မဖြစ်နိုင်သေးပေမဲ့အကြမ်းဖက်စက်ကောင်စီအပေါ်ဖိအားတွေတိုးလာဖို့နဲ့အရေးယူနိုင်ဖို့အတွက်နိုင်ငံတကာရန်တရားတွေမှာတိုင်ကြားနိုင်ဖို့အတွက်ကြိုးစားနေကြပါတယ်။ဒါကြောင့်ကိုယ်တိုင်ကြုံတွေ့ရတာပဲဖြစ်ဖြစ်ကိုယ်ပန့်ဝင်းကျင်မှာကြုံတွေ့နေရတဲ့လူခွင့်ရေးချိုးဖောက်မှုတွေကိုပဲဖြစ်ဖြစ်မှတ်တမ်းကောက်ယူထားပြီးလူခွင့်ရေးဆိုင်ရာဝန်ကြီးဌာနနဲ့လူခွင့်ရေးချိုးဖောက်မှုမှတ်တမ်းကောက်ယူနေတဲ့အဖွဲ့အစည်းတွေကိုပေးပို့ပြီးတော်လှန်ရေးမှာတရားမျှတမှုရဖို့အတွက်နိုင်တဲ့ဘက်ကပါဝင်ကြဖို့နှိုးဆော်တိုက်တွန်းလိုက်ပါတယ်ကျေးဆက်ဆက်ကလူခွေရချိုးဖောက်မှုတွေကိုနီလန်မျိုးစုံနဲ့ကျူးလွန်ခဲ့တဲ့အကြမ်းဖက်စစ်အုပ်စုအားလုံးဟာသူတို့ကျူးလွန်တဲ့လူခွေရဆိုင်ရာချိုးဖောက်မှုတွေလူခွေနဲ့သက်ဆိုင်တဲ့အသိပညာဘိုးတုဒ္ဒတွေကိုပြည်သူလူထုမသိရှိအောင်နီးမျိုးမျိုးနဲ့ပိတ်ပင်တားမြစ်ခဲ့ကြပါတယ်။ဒါကြောင့်ပြည်သူလူထုသိသင့်သိချိုက်တဲ့လူခွေရချိုးဖောက်မှုဆိုင်ရာအသိပညာတွေကိုဖြန့်ဝေနိုင်ဖို့အတွက်ကျွန်တော်တို့ရဲ့မြို့သားညီညွတ်အစိုးရလူခွေရဆိုင်ဝန်ကြီးဌာနကအသိပညာဘိုးတုဒ္ဒတွေကိုစနစ်တကျနဲ့လေကူလင်းမြန်စွာလေ့လာနိုင်ဖို့အတွက် official youtube channel ကိုပြည့်တူဆောင်ရွက်ထားပြီးဖြစ်ပါတယ်။လူခွေရင်နဲ့ပတ်သက်တဲ့အကြောင်းအရာဟောပြောမှုတွေကိုနားထောင်ကြင်ပါလား။လူခွေရင်သဘောတရားတွေကိုသိကြပါလား။နိုင်ငံတကာလူခွေရင်သတ်မှတ်ချက်တွေအကြောင်းကို cartoon လေးတွေနဲ့လေလကူလေ့လာကြင်ပါလား။လူခွေရင်ဆိုင်ရာအသိပေးအစီအစဉ်တွေကြည့်ပြီးဝင်ရောက်ဆွေးနွေးကြင်ပါလား။လူခွေရင်ဆိုင်ရာသတင်းတွေဗီဒီယိုတွေနဲ့ပန်းချေကြပါလား။ဒါဆိုရင်တော့YouTube channel ကဖိတ်ခေါ်ပါတယ်ဒါကြောင့်ကျွန်တော်အနေနဲ့လူခွေဆိုင်ရာဘိုးတုဒ္ဒတွေနဲ့ကြည်ကြည်ပြည့်ပြည့်သိရှိကြကြတဲ့ပြည်သူတွေကို MOHR ရဲ့ official YouTube ကို like and subscribe ပြုလုပ်ပြီးဒီပညာလေးလာကြဖို့ချက်ချင်းရပြုတိုက်တွန်းအပ်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့အမိဟာကျွန်တော်တက်ထဲမှာတော့ကျွန်တော်တက်ထဲမှာသုံးမှာတော့ကျွန်တော်ရဲ့အောင်စရာလို့ခေါ်ရပေါ့နော်ဒီနာမည်နဲ့ဒီနာမည်ကိုကြားရင်တချို့တွေကသိသဘောမကျအောင်တော့ကျွန်တော်တို့အဓိကဒီမြမသမိုင်းကိုပြန်ကြည့်လိုက်လို့ရှိရင်ဒီဥအောင်စရာတို့ဒီရဲ့ဆက်ဆက်လောက်ခဲ့တာအောက်ခံခဲ့ရတဲ့မွန်တိုင်းသားတွေကိုရှိတယ်ဒီမွန်တိုင်းသားတွေကိုလည်းကျွန်တော်ရဲ့တငယ်ချင်းဒီဆရာသမားတွေလည်းရှိတယ်မွန်တိုင်းသားတွေဒါသူတို့ကိုစာနာတဲ့အနေနဲ့ဒီနာမည်ကိုကျွန်တော်ရှေ့ရနေအောင်စရာဖြုတ်ပြီးတော့ဇေယဆိုတဲ့နာမည်လေးပဲကျွန်တော်အခုချိန်ဒီဒေါ်လိုင်းကလာမှာသုံးတာတက်ခဲကိုကျွန်တော်က2013ခုနှစ်လပိုင်း5ရက်နေ့မှာစပြီးဝင်ခဲ့တာပါအဲဒီကျွန်တော်တက်ထဲမှာကျွန်တော်ကတက်သားထူးတစ်ချက်အဲပြီးအဲ့ရနေပြီးကျွန်တော်ကဟိုဘောကွန်ပျူတာဒီပလိုမာတက်ချက်ကြီးစေးသွားတက်လိုက်တဲ့အတွက်တက်ချက်ကြီးတန်းဖြစ်တယ်တက်ချက်ကြီးဖြစ်ပြီးတော့နိုင်ငံတိုင်းစစ်တမ်းလာကြုံမှာနောက်ဆုံးတာဝန်ထမ်းဆောင်ခဲ့တာပေါ့နော်တက်ချက်ကြီးစေးအစင်းနဲ့တာဝန်ထမ်းဆောင်ပြီးတော့အဲ4လပိုင်း3ရက်3ရက်4လ2022တခုနှစ်မှာကျွန်တော်စီတံစပြီးလုပ်ခဲ့ပါတယ်အဲကျွန်တော်ကပထမဦးဆုံးကျွန်တော်ကဖောင်ကြီးမှာကျွန်တော်စစ်အခြေခံတက်တယ်ဖောင်ကြီးစစ်အခြေခံနေပြီးတော့ကျောင်းဆင်းတော့ကျွန်တော်မေးလာမြေပြင်တက်တင်ဒေတာစကန်မှာကျွန်တော်ကအထက်ကအီလက်ထရောနစ်တက်တင်ကျောင်းမှာကျွန်တော်ရေဒါအော်ပရေတာလုပ်ငန်းနဲ့တက်ပါတယ်
တက်ပြီးတော့ကျွန်တော်မော်ဘီမှာတလဝန်ကျော် training ဆိုပြီးတော့ကျွန်တော်တလတက်ကလည်းတက်ပြီးတော့ကျွန်တော်2014ရှစ်လပိုင်းတည်းမှာကျွန်တော်မင်္ဂလာတောင်တရားစံဌာနချုပ်ကိုတာဝန်ကြတယ်ပြောမယ်ဆိုရင်တော့ကျွန်တော်စစ်သားတွေရဲ့အခေါ်ဆိုတော့မိခင်တက်ပေါ့နော်ကိုကနေဦးဆုံးတာဝန်ထမ်းဆောင်တဲ့တက်ပေါ့မိခင်တက်အမှတာဝန်ထမ်းဆောင်ပြီးတော့အဲ့ရနေမှာကျွန်တော်2016တည်းမှာကျွန်တော်ကအထူးကြတာကျွန်တော်ကတက်သေးကြမှာကျွန်တော်ဆယ်လမ်းပြန်အောင်လားတထဲမှာကျွန်တော် 2015 ပညာသင်နဲ့မှာကျွန်တော်ဆယ်တန်းပြန်ဖြည့်တယ်ပြန်ဖြည့်တော့ကျွန်တော်ခုံတုတ်ဘာသာနဲ့ဆောင်မွေးအောင်နဲ့အောင်တဲ့အတွက်ကျွန်တော်ချမ်းပရိုမိုးရှင်းတက်သားအစင်ရနေတူတက်ချက်ဆိုပြီးတော့ဒါအကဝေးစုချုပ်မိတ်နဲ့ကျွန်တော်ပေးတယ်ကျွန်တော်အဲ့ရနေပြီးတော့ကွန်တီဘောကွန်မန်ဒါလက်ချက်ကြီးစီရှမ်းပြည်ပါထူးမှာပတ်တက်လိုက်တယ်တွတ်တက်ပြီးတော့2019 17လပိုင်း24ရက်မှာကျောင်းဆင်းတယ်ကျောင်းဆင်းပြီးတော့ကျွန်တော်တို့မိတ်လာကိုပြန်လာတယ်မိတ်လာကနေပုံစံဆောင်ပြီးအဲ့ရနေမှာကျွန်တော်မင်္ဂလာလုံးလေးစံဌာနချုပ်ကိုပဲကျွန်တော်ပြန်ကြတယ်အဲ့မင်္ဂလာလုံးလည်းတင်းတန်းသွားမတက်ခင်တော့ကျွန်တော်ကလေချောင်းရံကာကွယ်ဌာနမှာပေါ့နော်လေချောင်းရံကာကွယ်ကုတ်ကဲမှုဌာနလေတက်ကအမှကြားတယ်အဲ့တင်းတန်းဆင်းပြီးပြန်လာတော့ကျွန်တော်ကဒီမင်္ဂလာလုံးလေချောင်းရံဌာနချုပ်ကဌာနချုပ်ယုံပေါ့နော်ဌာနချုပ်ယုံဆိုတာကျွန်တော်တို့ကဒီယုံပိုင်းကိစ္စတွေအုပ်ချုပ်မှုကအရပင်ကိစ္စတွေလုပ်တာပေါ့နော်အဲ့မှာတာဝန်ကြားတယ်ကြားပြီးတော့အဲ့ရနေမှာကျွန်တော်ကခုနလပိုင်းဟိုက12ရက်နေလောက်ကျမှကျွန်တော်ရန်ကုန်တိုင်းစစ်ဌာနချုပ်မှတ်တမ်းဌာနဝယ်ကိုပြောင်းဖို့အမိန့်ကြတယ်အဲ့ဒါကျွန်တော်အဲ့လိုပြောင်းတယ်အဲ့နောက်ဆုံးအဲ့ရနေပြီးတော့ကျွန်တော်ထွက်ခဲ့တာကျွန်တော်တို့လုပ်တဲ့ချိန်ကအမှန်ပြောရင်ဟိုပေါ့နော်ဟိုဒါမဲ့စိုးတယ်လို့ပြောရမှာပေါ့နော်ခုအချိန်နဲ့စာရင်တော့အဲ့ချိန်မှာကျွန်တော်တို့က CRPA ကတော့စဖွဲ့ပြီးပြီရပိုင်းတော့လို့ရှိ CRPA ဖွဲ့ပြီးသွားပြီ CRPA ဖွဲ့ပြီးပြီ NUG ဆိုတာမရှိသေးဘူးမရှိသေးတော့ကျွန်တော်တို့အဲ့ချိန်မှာဒီဘက်လွံ့မြောက်နယ်မြေကိုရောက်ဖို့ကျွန်တော်ချိတ်ဆက်တဲ့နယ်မှာခက်ခဲတယ်ရှိတယ်ခက်ခဲချင်ကျွန်တော်တို့ဘသူချိတ်လို့ချက်မှမသိအတိတွေပေါ့နော်အတိလိုက်မင်းအမှကျွန်တော်တို့ကံကောင်းကျင်တော့အဲတုန်းကတက်မှာငါရပြောရစုံဝင်ရှင်ဆိုပရိုမန်မန်ဆိုတာရှိတယ်။ तू ကစစ်သားလေးနဲ့ပြပြီးဟာငါတို့စီဒီယန်တွေလက်ခံပြီးစစ်သားတွေစီဒီယန်လုံးမယ်ဆိုလာခဲ့အမှကျွန်တော်တရင်မှာအဲ့ဒါလေးတော့တွေ့လိုက်တာကံတော့တွေ့ထားတဲ့အချိန်မှာဟာငါတို့အဆင်တော့ဒီဘက်ကို KI ငါတို့ချိတ်မယ် KI ငါတို့ရောက်အောင်သွားမယ်စစ်သားလို့လို့တာပဲသဘောကျတယ်ဟိုကိုနဲ့မဆိုင်တာတွေလုပ်ပြီးလူမုန်းခံတာတွေသိသဘောမကျအောင်မကျတဲ့ဒါမှအဲ့ဒါတစ်ပိုင်းဟိုပထမပိုင်းကအဆင်ပြေသေးတယ်နောက်ပိုင်းပို့ဆိုးတာအဲ့မှာဒီတာမန်ဟိုပေါ့နော်ဒီတာမန်လူထွက်ပြေးကိုယ့်ကိုကြောက်လို့ထွက်ပြေးတယ်ဆိုတော့လူတွေဒီလိုဆန္ဒပြတဲ့လူတွေလမ်းပေါ်မှာဟိုရဲရဲဆက်ဆက်ပြစ်တယ်ပြစ်တာကြီးရိုးတန်းတောင်ပြစ်မတတ်ဘူးဟိုစနိုက်ပါနဲ့ပါတခြားချိန်ပြီးတော့ဟိုဘယ်လိုခေါ်မလဲပြဟိုကျွန်တော်တို့မုတ်ဆိုးတွေကတားဆောင်လိုင်းဒီကပုံစံမျိုးလောက်တာဒါတွေကကျွန်တော်တို့ကလုံးဝလက်မခံနိုင်စရာဖြစ်တာအဲ့လိုမျိုးတွေလုပ်ပြီးတော့ဒီတက်ထဲမှာကျွန်တော်လည်းဒီပတ်ဝေးရတယ်ဒါမျိုးရှောက်ပြောတော့ကျွန်တော်ကိုရီးယားကျွန်တော်တို့ကစိတ်ခံစားချက်နဲ့ကြအဆင်မပြေတော့ဘူးဒီရှင်းမှာအဲ့နောက်ပြီးအဲ့ချိန်မှာနောက်ကျွန်တော်ကလည်းဒီလုံးညိုရေးတွေဒီအပြင်တာဝန်တွေပါသွားရမယ်ဆိုတော့အနေထားရဖြစ်လာပေါ့ဒါတွေဖြစ်လာရင်ကျင်းတွေတယ်ကျွန်တော်တို့ရှောင်လွဲလို့မရအောင်အပြင်ရောက်ပြီဆိုအများနဲ့ရှောင်လွဲလို့မရရင်ကိုဘအဲ့လိုမျိုးတွေဖြစ်နေမယ်ဆိုတော့ကဲအဲ့ဒါထွက်မယ်ဆိုတဲ့ပုံစံနဲ့အဲ့တလားလောက်လဲကြိုစီစဉ်စီစဉ်ပြီးတော့အဲ့လေးလပိုင်း3ရက်နေမှာထွက်တာထွက်တဲ့အချိန်မှာတော့ကျွန်တော်မျိုးသမီးကသူကအမျိုးဟိုဘောစစ်တပ်မှာဘာရှိလဲဆိုတော့အမျိုးသားစစ်သားတွေသာထွက်ရင်တက်တာသိမ့်မရှိမျိုးသားစစ်ပြေးတွေကတော့ပြေးနေကြအဲ့ကျွန်တော်ထွက်ပါတယ်တောင်းတောင်းဒါကြီးယူဆိုင်မယ်တော့မယ်ဒါပေမဲ့အမျိုးသမီးကြတော့မိန်းကလေးကြတော့သူကဒါကယူဆိုင်ကြတယ်လေအမိန်းကလေးဆိုလို့ချင်းအဲ့လိုလိုက်ဖမ်းခံအဲ့ချက်ချင်းနောက်ကလိုက်ပြီးတော့သူတို့အနေနဲ့တိုင်းအနေနဲ့လမ်းပြီးဖုံးဆက်တာတော့အကူအညီတောင်းလိုက်လို့ချင်းဂိတ်တီကြိုးပိတ်ထားတော့ရတဲ့အနေထားဖြစ်ပေါ့စိုးရင်တာပေါ့စိုးရင်တော့အားနဲ့တနေတဲ့ရောက်ဖို့လိုသွားတာပေါ့အဲ့ဒါနဲ့လည်းရောက်ဖို့လို့ဒီမှာအဲ့ကျွန်တော်တို့ရှေ့ရထွက်သွားတယ်ဘုံမွညွနိုင်နဲ့အဆက်အသွယ်ရဘူးကနဲ့သူကကားလက်မှတ်လေးကျွန်တော်လှမ်းပေးရင်ကားလက်မှတ်လေးလှမ်းပေးပြီးတော့အဲ့ကားလက်မှတ်ကဖုန်းနံပါတ်နဲ့အဲ့ကားဖုန်းဆက်လိုက်တဲ့အချိန်မှာဟာဒီချိန်နေရှိရယ်ဆိုတော့အဲ့ဒါနဲ့ကျွန်တော်တို့ကထွက်ခဲ့တာစိုးရင်ကြောင်းကြမ်းမှုကတော့တော်တော်ရှိရပေါ့လမ်းမှာဟိုတရှင်းပြောရင်ဟိုကပထမဦးဆုံးလို့အဲ့အချိန်မှာတော့ဒါကကြောက်ဒါစိုးရင်တော့မကြောက်တော့မကြောက်ဒါပေမဲ့ဟိုတွေ့ရင်တော့ဘလို့ဖြစ်ရှက်မယ်ကိုကတော့နီးလန်းတော့စဉ်းစားထားတယ်ဒါပေမဲ့စိုးရင်မှုတော့ရှိရအဓိကမိန်းကလေးပါတော့ပို့ဆိုတယ်တယောက်တည်းဆိုရင်နောက်ဆုံးမတော်လို့စစ်ဆေးလို့အစင်မပြေတော့မှရုံရင်းဆန်ကလောက်ပြီးတော့ထွက်ပြေးမယ်ဆိုရောက်ခဲ့ရတယ်ယောက်ျားလေးပြတ်တာမရှိဘူးဘလို့နေတယ်အဓိကမိန်းကလေးပါတာတော့အစင်မပြေဘူးအစင်မပြေတော့အမှအဲ့ရန်ကုန်နေပြီးတော့အဲ့ကျွန်တော်တို့ခိုးလုံးမဲ့ဒီကရန်ယူနယ်မျိုးတနေ့ချင်းခရီးနဲ့ရောက်အောင်လာနိုင်ခဲ့တယ်ပေါ့နော်ရာနိုင်တော့အမှရှေ့ကကကြိုချိတ်ထားတဲ့ညီလေးကနေချိတ်ဆက်ပင်မှုနဲ့ကရန်ယူကကြိုဆိုတဲ့အဆင်ပြေတယ်တော်ထဲမှာဤတက်မတက်မှာဆိုကျွန်တော်တို့ကဟိုအထိပေါ့လေလာပိုင်းနေနေရပါတယ်ပြီးတော့နောက်ဒီဘက်နေဆက်မှာ2023 3လပိုင်းထိနေခဲ့တာတော်ထဲမှာဂျုံရတာပေါ့ဗျာဂျုံရတာဆိုတာဒါပေမဲ့အဲ့လိုမျိုးတွေဂျုံရမယ်ဆိုတာလည်းကျွန်တော်တို့ကအစိုးရကြီးကလည်းမှန်းထားပြီးသားပါကျွန်တော်ဆိုကျွန်တော်ရဲ့မလေးကိုပြောတယ်ညီမလေးဟိုငါတို့အပြင်ထွက်သွားလို့ရှင်ဂျုံလိုင်းလောက်တာဆိုတော့အကျဉ်းနေတယ်ပင်မန်းမှာပဲဆင်းရဲမှာပဲကျွန်တော်ချို့တက်လိုက်မယ်ပေါ့နော်အဲ့အကုန်ပြောတယ်ပြောပြီးလိုက်နိုင်မှာလိုက်မလိုက်နိုင်ရင်မလိုက်နဲ့အဲ့လိုပြောတယ်သူကလည်းရှားတယ်သူလိုက်မယ်ဖြစ်နိုင်အောင်ကြိုးစားမယ်ဆိုတော့ဟိုကျွန်တော်တို့ပထမအဆုံးရောက်သွားတဲ့ကန်ကတော့ဒါကျွန်တော်တက်မှမူရဲ့အစီအစဉ်နဲ့ဟိုကြိုးတင်ပြင်ဆင်ထားအကုန်အဆအဆရရအဆင်ပြေတယ်
အဲ့မှာကျွန်တော်တို့အမြောင်းနဲ့ထုတ်ကန်လာကျွန်တော်တို့နောက်ကအစတော့တို့ကင်ယူနဲ့ပဲအခြေတည်ဖြစ်လို့တင်းမှလို့ပြစ်တယ်ပဲထင်တာနောက်ပိုင်းညမှာကျွန်တော်တို့ကိုပြစ်တယ်ဆိုတော့ကျွန်တော်တို့သိရတယ်အဲကျွန်တော်တို့တဲဘော်တွေကခေါင်းဘိုးပေါ်ကြော်ကြော်ကြတာ120နဲ့ပြစ်အဲ့မှာကျွန်တော်ရှောင်းကလွှားရတယ်အဲနောက်ဆုံးလုံကြုံတဲ့နေရာပို့မယ်ဆိုပြီးဟိုးတောင်ပေါ်အထိဟိုအနည်းဆုံးရွာနဲ့ကျွန်တော်တို့က2နာရီခွဲလောက်လမ်းလျှောက်ပြီးတက်ရတယ်တောင်ပေါ်မှာသွားထားတယ်ပေါ့နော်အဲ့ချိန်မှာကိုယ့်အကူအိမ်နာဆိုတာလည်းမရှိဘူးကိုယ့်အကူဆောက်ပထမအဦးဆုံးရောက်ရောက်ရှင်မှာဆိုရိတ်ခါကိုမတည်လာဖို့နည်းနည်းလေးပဲပါတယ်ပြီးတော့တို့ကထပ်မပူနိုင်တဲ့အချိန်မှာကျွန်တော်တို့ဆိုတလားရက်20လေးပါလောက်ထင်တယ်ကျွန်တော်တို့အမှရှိတဲ့အိုင်နာဆိုတော့အဲ့ဒီနွားတွေကိုရိုက်တဲ့ဂျိန်တုတ်ဂျိန်ကားဆိုတာပါဆိုအဲ့ဒါတွေခုစားတယ်အဲ့မှာငါပြောတောင်းငါပြောရချက်တောင်းငါပြောတွေကိုခုတ်ပြီးပြုတ်ပြီးကျွန်တော်တို့အဲ့ဒါတွေတုတ်စားတယ်ပြုတ်စားတယ်အဲ့ဒါတွေလောက်ကြတယ်ပြီးတော့အဆုံးမဲ့ဟိုမြစ်တွေပေါ်တဲ့အချိန်မှာလည်းအတိုင်းမဲ့အစားတော့ကတော့အမှန်ပြောအဲ့မှာအလန့်လဲဝေးတာအောင်အလန့်ကျွန်တော်တို့လည်းအစားတော့ခက်ခဲတာမဟုတ်ဘူးကျွန်တော်တို့အဲ့ဒေသမှာရှိတဲ့တိုင်းရင်းသားไอ้ดีตาอ่ะชื่อเนี่ยจัวตายินตาเกยินลายินตาเนี่ยแหละตรุอ่ะไอ้โลก็ซ่าแล้วแต่ตรุตัวก็တော့โหไม่ซ้ําบ่เนาะตรุอ่ะดีตาซ่าตาโหลผิดนะบ่เราตัวก็တော့เนเน่တော့ขัดแค้ตาบ่อเปียงเลยผิดတော့ damage จิ้งเลยตรุแล้วไอ้ปုံนั้นมันซ่าล่ะตรุอเมรีบายไลท์ดิอเมรีบายไลท์ได้ฉิมายาแล้วไปကျွန်တော်တို့နောက်ပိုင်းရင်းနှီးတော့တဲ့အချိန်ကြမှာကျွန်တော်တို့အသားလေးပါလေးဆားရတယ်အဲတို့ကကျွန်တော်တို့တို့အမဲလေးပါရရင်ကျွန်တော်တို့လာရောက်ပေးတယ်လာရောက်ပေးအဲ့လိုမျိုးဝယ်ဆားအဲ့လိုမျိုးရက်တည်ခဲ့ရပါတော့နော်အဲ့လိုဒီတိကဟိုအစိုးဆုံးကတော့ကျွန်တော်ကတော့ပြတ်တာမရှိကျွန်တော်တို့ကနောက်ပြီးတော့လဲစစ်သားလဲဖြစ်တဲ့အတွက်စစ်တပ်ထဲမှာလဲအကုန်လောက်ရတာတော့ကျွန်တော်တို့မိန်လာပါခတ်ဘူးလားမိန်လာချင်းနဲ့မိန်လာတော့စစ်တပ်ထဲမှာခတ်ဘူးရဲ့လို့တော့အဲ့တော့ကျွန်တော်တို့တော့ကအဲ့လောက်ကြည့်ရမှာမှာဒါပေမဲ့မိန်ကလေးတော့ကျတော့ခက်ခဲရှိတာပါတော့ဘာလို့ဆိုတော့ဒီမိန်ကလေးကဟိုဒီသူကကျတော့ဒီအိမ်မိန်ကလေးတယောက်ကအိမ်နာခက်ခဲလို့ဒီရေခက်ခဲလို့အဲ့လိုမျိုးဆိုတာတော်ရင်တောင်းနေမှာအဲသူတို့မိန်မကိစ္စတွေပါတယ်ဆိုတော့ပြဿနာရှိတယ်ကျွန်တော်တို့ချမ်းမာရေးတော့လည်းကျန်တဲ့ဟိုဆေးဟွာလည်းကျွန်တော်တို့ဒီဆေးတက်ဖွင့်နေတာကျွန်တော်လှမ်းတယ်လှမ်းတော့တစ်ခါလေးမှလာတယ်အဲ့လိုမျိုးလာတော့လှမ်းတော့တော်တော်ခက်ခဲဒါပေမဲ့ဆေးတွေကတော့နောက်ပိုင်းကျတော့ကျွန်တော်တို့ဆက်သွယ်တွေရတဲ့အချိန်မှာဒီအဲ့တော့လွတ်တော်အမတ်တွေလွတ်တော်ဘီလင်းဘက်ကလွတ်တော်အမတ်တို့ပါလို့ဟိုတစ်ခါတော့ကကြွားတယ်ဆရာဦးကျော်မျိုးမင်းတို့ပေါ့နော်သူတို့နဲ့အနည်းကသူတို့ကအကုန်လုံးစီစဉ်ပေးတယ်နောက်ပိုင်းရိတ်ခါလေးပိုင်းအဆင်ပြေအောင်စအဲ့ဒါမျိုးတွေပါသူတို့ကလိုက်ပြီးစီစဉ်ပေးရလုပ်ပေးတယ်အဲ့မှာနောက်ပိုင်းတော့အဆင်ပြေသွားပါတယ်ကျွန်တော်တို့ဘာလုပ်လဲဆိုအလုံးမရှိအလုံးမရှိကျွန်တော်ဆိုလို့ရှိရင်ဝါခုတ်တယ်ခြံစရုပ်ကတယ်ကျွဲတွေရလာဖြတ်တယ်ကျွဲတွေရလာဖြတ်တယ်ပြီးရင်ပြန်ပြီးအဲ့ဒါကိုပြန်ပြင်တယ်ပြီးရင်ကျွန်တော်အရင်ဟိုအဓိကတော့ဟိုကျွန်တော်တို့ကလိုင်းလည်းမရဘူးပေါ့လိုင်းရဖို့ဆိုတနားရီလောက်သွားတယ်နောက်ပိုင်းညမှာကျွန်တော်လိုင်းနေအဲ့လိုလိုင်းရတဲ့နေရာလိုက်ဆိုင်နေကျွန်တော်တို့နေတဲ့နေရာနဲ့ကိုင်မီတာ900လောက်မှာသွားတွေ့တယ်လိုင်းရတဲ့နေရာလေးပေါ့ဒါတောင်မှကျွန်တော်တို့ဖုန်းလိုင်းမရဘူးဖုန်းနဲ့လိုင်းဆွဲရကောင်းတဲ့ဖုန်းမှရတယ်အဲ့တော့ဘာလို့သူဖုန်းပေးထက်အဲ့ဒါသူကနေ Wi-Fi ပြန် share ပြီးအဲ့လိုလေးသုံးအဲ့တရင်လေးသိချင်ကျွန်တော်အဲ့လိုလုပ်တယ်ကျန်တဲ့အချိန်ကျွန်တော်များတော့ကျွန်တော်တို့ဘာလို့ဆိုမြစ်တိုးတယ်ဝါခုတ်တယ်အဲကျွန်တော်ဆိုဝါကိုခုတ်လိုက်ခုတ်ပြီးနှီးထိုင်ထိုးတယ်နှီးတွေပုံလာပြီးကြက်တင်လာတယ်ကြက်တင်လာတော့တအားကြီးများလာပြီဆိုကျွန်တော်ဘာလို့ဖြာပပလေးရှောက်ရက်ပလိုက်တယ်ပင်အားရှောက်အဲ့လိုမျိုးပဲအဓိကအချိန်ကုန်ကိုယ်စိတ်လဲဟိုမှာဖြစ်အောင်လို့အဲ့လိုပဲနေပြီးတော့နေခဲ့နေတာပေါ့နောင်တတော့မရဘူးမောင်းတော့မရဘူးဆိုတာဘာလို့မရဘူးဆိုတော့ကျွန်တော်ကဒီအမျိုးဒီတော်လိုင်းဓာမျိုးကိစ္စတွေဖြစ်တဲ့အချိန်မှာဓာမျိုးတွေဒီကျွန်တော်တို့နေခဲ့တာတကယ်တော့ဘာမှမဟုတ်သေးဘူးလို့ကျွန်တော်ကယူဆတယ်ဘာလို့ကျွန်တော်တော်တော်ကိုအချင်းကြီးကောင်းသေးရလို့ပြောရမယ်ကျွန်တော်တို့အိုက်တဲ့တောင်ဆိုးမယ်လို့တောင်ဟိုရီကိုမှန်းလာတာပေါ့နော်ဒါပေမဲ့နောက်ပိုင်းတော်တော်ကိုအချင်းကြီးကောင်းလာပို့ပြီးတော့လည်းကောင်းလာပါလေတဖြည်းဖြည်းနဲ့ဟိုနောင်တာဘာမှမရဘူးဆိုကျွန်တော်အဲ့ချိန်မှာကျွန်တော်စာရေးလည်းဖတ်ပြတယ်ခင်ဗျာအင်တာနက်လိုင်းရတဲ့နေရာကိုတစ်ခါတည်းသွားလိုက်တယ်လိုင်းကောင်းတဲ့ချိန်ဆိုကျွန်တော်တို့ဆိုပါတော့စာအုပ်လေးတောင်းတယ်ခုစာရေးဆရာကြီးအန်တိုနီယိုဂရေးရေးထားတဲ့ပီကင်းတို့စိုင်ကုံတို့ဆိုတဲ့စာအုပ်ကြီးဆိုကျွန်တော်အဲ့ချိန်ရောက်မှဖတ်ကူးတာအဲ့မှာပါလိုက်တဲ့ချိန်မှာဆိုဘာသွားနားလဲဆိုတော့တော်လိုင်းဆိုတဲ့သဘောတရားကိုပုံပြီးနားလည်သွားတယ်ဒီချစ်ခွေပါရတော့တော်လိုင်းရေးလောက်ခဲ့တဲ့ဟာနောက်တော်လိုင်းရဲ့တိုင်လော်ရေးပုံမှာထားရမယ်ယုံကြည်ချက်ခံယူချက်ပြီးနောက်ပေါ်ဒီအဲ့တုံးတွေကကျွန်တော်တို့ပြောတယ်တချို့တွေဆိုရင်ဟာဘတော်ပြီးမယ်လို့ဘယ်နှလားကြာရင်ပြီးမယ်ဒီလိုပဲ force hope တွေပေါ့နော်အဲ့လိုမျိုးဒါပေမဲ့ကျွန်တော်တို့အဲ့အချိန်မှာကျွန်တော်နားလည်တာမဖြစ်နိုင်ဘူးကျွန်တော်တို့ကကျွန်တော်တို့လက်ရှိအချိန်နဲ့ကျွန်တော်ဘယ်လိုလုပ်ဒါပေမဲ့ကျွန်တော်တို့မှာအဓိကကျွန်တော်ယုံကြည်ချက်ရှိဖို့ပဲဖိတ်ခေါ်ချင်တယ်ဆိုတာအဓိကသူအခုကျွန်တော်တို့ရဲ့ဒီဟိုအောင်ကြည့်ကျွန်တော်တို့ဒီအနည်းဆုံးတော့ကျွန်တော်တို့ဟာကိုတို့ကစစ်တပ်မှာအခုလက်ရှိကဒီ Facebook ကိုအဓိက Facebook ကတို့တို့ကျွန်တော်တို့တို့နဲ့ online မဖြစ်တဲ့ media ဥပမာခက်သက်လို့ media မျိုးတို့ဆက်နေတယ်ဟို comment မပြောနဲ့ live ပေးရင်တော့မရဘူးပြဿနာအခုရှိတယ်တို့ကျိန်းနေတယ် comment မပေးဘူး live မပေးဘူးဒါပေမဲ့တို့ကြည့်တယ်တို့ကျွန်တော်တို့ပြောတာတို့ကြားနေမှာပဲဒါပေမဲ့ကျွန်တော်ပြောချင်တာဟိုပေါ့နော်ဟိုတရားတာမတရားတာလည်းကိုယ့်ကိုယ်ကိုပြန်ပေးကြည့်ကိုယ်တိုင်ရောအပြင်အပြည်သူတွေအတွက်ကိုမတွေးနဲ့ဟိုကိုယ့်ကိုယ်ကိုပဲအရင်တွေးကြည့်ပါလို့တို့ကိုယ်တိုင်ကခက်ဆက်ဆက်ကတို့ကိုခေါင်းပုံဖြတ်လာတာကျင်းထက်လာတာဒီအရသာအစိုးရတဲ့လက်ထက်မှာနိုင်ငံဘဏ္ဍာကိုတို့ငကိုလိုစစ်တပ်မတော်အစိုးရလက်ထက်ကလို့တို့လုံချင်တယ်လို့ကိုယ်ရင်နဲ့ကိုလိုမရတော့ချင်မှာတို့ဘာလုပ်လဲတို့မိသားစုတက်ချုပ်ကတို့ပြောမယ်ဆိုတက်ချုပ်ဖြစ်တဲ့လူ welfare ပေးရဆိုတဲ့ပုံစံမျိုးလာတော့မသိဘူးဗျသူသားသမီးကိုဗျဟိုအတအမခံကုမ္ပဏီထောင်ပြီးကျွန်တော်တို့လာစားတယ်ကနေဖြတ်ဖြတ်ပြီးတော့အလုပ်ခိုင်းတာဒါတွေကကျွန်တော်တို့ကိုတော်တော်အနိုင်ဟိုပြောမယ်ကိုရဲဘော်တွေကိုအနိုင်ကျင့်တာ
ပြီးတော့ကျွန်တော်တို့ရမယ်အခွင့်အရေးတွေဥမာရိတ်ခါမဲမဆိုဖြစ်ဘာမဲမဆိုကျွန်တော်တို့ဥမာကျွန်တော်ဆိုရုံးဆိုင်ကကျွန်တော်သုံးတဲ့ကျွန်တော်ပရိုဂရမ်သင်ခဲ့တဲ့ကွန်ပျူတာအကျုံးမှာသွားမေးလို့ရတယ်အခုချိန်နေအဲ့ကွန်ပျူတာကျွန်တော်ပရိုဂရမ်သင်ခဲ့တဲ့ကွန်ပျူတာကျွန်တော်လာစားတယ်ရ4000ဆိုက်ပြီးတော့ကျွန်တော်တို့9ယောက်4000အဲ့2သိန်းဝင်းကျင်လောက်ကြာတယ်အဲ့ကွန်ပျူတာလေးအဟောင်းလေးကိုပန်ဆိုလန်းလေးသွားဝယ်စိတ်ကန်းသာလန်းလေးကလေးသွားဝယ်သွားဝယ်ပြီးကျွန်တော်တို့အဲ့ဟာနဲ့ကွန်ပျူတာပရိုဂရမ်သွင်းရတာအမှန်ငယ်ဆိုအထက်ကချပေးတဲ့ကွန်ပျူတာရှိပြီးသားဒါပေမဲ့တို့ကဘတ်ဂျက်တွေကကျွန်တော်တို့ကအစင်းစင်အစင်းစင်ဖြတ်တော်နေတဲ့ကုန်သွားတော့ကျွန်တော်တို့မရအောင်ကျွန်တော်အဲ့ဒါတွေကချင်းတဲ့ခံရတာပဲ။နောက်ကျွန်တော်တို့ဆိုစစ်သားတွေဆိုမှလူအခွင့်အရေးဆိုတာဒါမှမသိ။တကယ်တော့ကျွန်တော်တို့ကစစ်သားဆိုတာလဲလူစစ်သားကလည်းလူဖြစ်တဲ့အတွက်လူအခွင့်အရေးကရာသင့်တယ်လို့ကျွန်တော်ထင်တယ်။အထဲမှာနှီးပြုံးဆုံးနဲ့နှိတ်ကွတ်တယ်ပို့ဆိုးတာဒီတက်မတော်အစိုးရစစ်တပ်အုပ်ချုပ်တဲ့ခေပို့ဆိုးတယ်။အိုးသန်းဆိုင်တဲ့ထက်မှာနည်းနည်းလေးကျော့သွားတယ်။ဒီ NLD လက်ထက်မှာပို့ဆိုးတို့ကဒီမီဒီယာတွေမှာကျွန်တော်တို့ခံစားနေရတဲ့ဟာတွေကိုအပြင်ကိုဖောက်ချပြီးတော့ပြောလိုက်မှာအဲ့ဒါဆိုဒါကြောက်တယ်အဲ့တော့ကျွန်တော်တို့ကလည်းဒီအဓိကအနိကခံစားရတာစစ်သားတွေကျွန်တော်ဆရာကြီးတောက်ပြောဘူးတယ်ဘာပြောလဲဆိုအာလည်းငါအာနာသိမ့်လိုက်လေကောင်းတာပေါ့ကွာတဲ့ဘာဖြစ်လဲဆိုအာနာသိမ့်လိုက်လို့ရှင်လေတဲ့ငါတို့ဘက်ကိုလှည့်မမဲတော့ဘူးကွာတဲ့ငါတို့ဘက်ကိုမမဲပဲနဲ့သူကဆိုအဲ့မှာဘန်နာပဲသွားခုနေနိုင်မယ်တဲ့နို့ဆိုရင်ငါတို့ဘက်ပဲလှည့်မယ်ပြီးငါတို့နဲ့ပဲသူတို့ကလည်းအလုရှုပ်နေမှာတဲ့အရင်ဆရာကြီးဟိုလိုကြစ်လိုက်ဒီလိုကြစ်လိုက်နေတယ်ဒါမျိုးပဲလုပ်တာဟိုကျွန်တော်ထင်တာတော့ဒီလက်ရှိတက်မတော်မှာခေါင်းဆောင်နေတဲ့ဒီစစ်ပို့ချုပ်တွေတော်တော်အများစုကဟိုစစ်သားတွေကိုသူတို့ရဲ့ဘဝတက်လန်သူတို့ရဲ့ယာလူတွေတက်ဖို့သူတို့မိသားစုတွေအတွက်အတုံးချဖို့အယုတ်တတ်ပဲအတုံးချနေရလို့မြင်တယ်။တိုင်းပြည်ကိုဗာလဲအမျိုးဘာသာသာမဏေမပြောင်းပြောင်းကာကွယ်နေရလို့ယူဆပြီးတော့လုံနေတဲ့လူတွေကဒါကျွန်တော်စဉ်းစားဖို့လိုတာပေါ့နော်ကျွန်တော်ညီကိုရဲဘော်တွေဆိုလို့ရှိရင်လည်းသူတို့ကထွက်ချင်တယ်ထွက်ခွင့်တယ်နဲ့မေးကြည့်လိုက်ဘယ်ကူ1988နောက်ပိုင်းတွေကစပြီးတော့ထွက်ခွင့်တွေအကုန်လုံးပိတ်လာတာနှီးပေါင်းဆောင်နဲ့ကြက်တယ်ဘလို့လူတွေထွက်ခွင့်ရလဲဆိုတော့ဟိုသူတို့နဲ့ပနာတဲ့နဲ့လူအစဉ်ပြေတဲ့လူအဲ့လိုဆရာတစ်ဖက်ခံခွာတဲ့လူတွေတော့ပဲသူတို့လက်မှတ်ထုတ်ပြီးထွက်ရတယ်ကျွန်တော်တကယ်အမှတ်ရိုးချထွက်ခွင့်တင်ပြီးတော့ဥမာကျွန်တော်တို့ဆိုလို့ရှိရင်9နှစ်တာဝန်ထမ်းဆောင်9နှစ်တာဝန်ထမ်းဆောင်ပြီးထွက်လို့ရတယ် graduate ပဲရတယ်ပင်စင်မပေးဘူး okay ဒါပေမဲ့သူ့ရဲ့ဥပဒေတိုင်း10နှစ်ပြောင်းတာဝန်ထမ်းဆောင်လို့ရှိရင်ပင်စင်ပေးတယ် graduate လည်းရတယ်ဒါပေမဲ့သူတို့ကဘာလုပ်လဲဆိုတော့အဲ့မှာသူတို့ကတက်တန်းပြည်ပြီးဆိုတာနဲ့ຢာလူလေးပေးလိုက်ပေါ့အဓိကသူတို့လက်မှတ်ထုတ်ပြီးမှကျွန်တော်ထွက်ခွင့်ရတာလေကူလက်ရှင်ပြောရင်ကြာကူလက်ရှိအထက်ထက်မှနေနေရလူတွေမှာလည်းတမန်ရိုးကြဘာမှမဟုတ်ခုကာလမှာလည်းတမန်ရိုးကြထွက်ခွင့်တာပေးကြည့်လိုက်ပါအကုန်လုံးတော်များများထွက်ချင်ကြတယ်ဘာလို့ထွက်ချင်တာဆိုတော့သိရအကုန်လုံးကညစ်ပတ်အထက်မှမဟုတ်ကဥကရေလို့အတိကတို့ရာလို့တက်ဖို့ပဲလို့ကျွန်တော်တို့ဆိုလို့ရှိရင်စနေတနင်္ဂနွေတွေပေးရတယ်ပါတော့တော့မနာအောင်ရန်ကုန်တိုင်းမှာပါလို့သပွဲလို့လောက်ရတယ်ကောက်ရိုက်လို့ရှိရင်သပွဲလို့လိုက်ထိုးပေးရတယ်တန်ရှင်းသွားလုပ်ပေးရတယ်ဒါမျိုးအမြဲလုပ်ရတယ်အဲဒါကြောင့်ကျွန်တော်တို့ကဒီညီကိုတွေကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေကဟိုပြေလူလူတို့ရဲ့အတိုင်းကြီးတော့မတွေးနိုင်အောင်မှကို့အတွက်ကိုတွေးကြည့်ပါလို့ကို့မိသားစုအတွက်ကို့တွေတကယ်ရောဟိုကို့တွေအဲ့လောက်ဂျင်းထဲခံတာခဲဆက်ဆက်ဂျင်းနေတယ်မိုင်းနေမိပြီးဂျင်းထဲခံတာတို့တို့အသုံးချခံနေဟာနေပြီးတော့ရုံထွက်နိုင်အောင်စူးစမ်းပါလို့ပြောချင်ပါဒီပြစ်ဆင်ကတို့တော့သွားပြောရင်တော့တို့မသိဒါမဲ့ပြန်ဟိုចောင်းဆိုတာအလှန်နိုင်ထောင်ထားတယ်နောက်ចောင်းဆိုတာသိတာပါတယ်တို့မြေပုံမှာလည်းဒီရွာတရွာမှာဖုံးចောင်းကပဲဟာចောင်းကပဲဟာစီရီယာပဲဟာတော့တို့မှမြေပုံမှာမှတ်သားလုပ်ပြီးသားဒါရွေရွေချင်းရှိတမင်တသက်ကိုလောက်တာနောက်ပို့ဆိုးတာကကျွန်တော်ဘာတွေ့လဲဆိုတော့ဒီတို့စစ်တက်ခဲ့တို့စစ်သားတွေတချို့ခုနောက်ပဲအဲ့မနေ့ကဖြစ်စင်ပြီးမှတင်တဲ့အကောင့်ကဘာပြောလဲဆိုတော့ဗဒတ်တွေရဲ့ဘာလဲတို့ပြောတာဗဒတ်တွေရဲ့ကလေးတွေနောက်လာမဲ့အဲ့ဒါမျိုးကောင်ကြီးတာအဲ့ဒါဆိုင်တည်းကကြီးတယ်ဒီကောင်လေးဒါရွေရွေချင်းရှိကိုတမင်တသက်လောက်တာကျွန်တော်ထင်တာဘာလို့ရွေရွေချင်းရှိတော့လဲဆိုတော့UNG အစိုးရအနေနဲ့ចောင်းနေဒီလွမြောက်နေမြေမှာចောင်းနေဖွင့်တာကိုစက်မဖွင့်ရအောင်ဖွင့်အစိုးရကဖွင့်ရအောင်မှာចောင်းသားတွေမတည့်ရအောင်သူတို့ကရဲဆက်ဆက်တတ်ပြတာလို့ရည်ရွယ်ချက်ရည်ရွယ်ချက်ချက်ချက်ကလေးတွေကိုတတ်တာနောက်ပြီးတော့ဟိုကျွန်တော်ထင်တာအဆရတော့ငါတို့ဒီလေတက်ကလေတက်ဆိုတာဟိုကြီးတက်နဲ့မတူဘူးပေါ့နော်အတွေးခေါ်ပိုင်းဆိုင်ရာအစတယ်ပေါ့နော်အရာရှိရဆိုတော့ဒီတိုင်းမှာကျွန်တော်တို့ဒါပေမဲ့ဟိုအဲ့လိုမျိုးရဲဆက်ဆက်အဲ့လိုမျိုးလုပ်တဲ့အကျင့်တွေမရှိဘူးလို့ယူဆတာအမကူဒီဖြစ်စင်နေကြည့်တယ်နောက်ဒီရွာတွေဆိုလို့ရှိရင်တို့ကျွန်တော်သိတယ်ကျွန်တော်ပြန်ကြရတာရွာတွေကိုမိရှို့တာရိုးရိုးတန်းတန်းရှို့တာမဟုတ်ဘူးဒီ MI assembly တို့လေရင်ကတိုက်ခိုက်ရဟရင်မဟုတ်ဘူး transport တွေဒါပေမဲ့အဲ့ဒါကိုတို့တို့ဓာတ်စီတွေဘာတွေဒီဟိုဟာတွေခြာပြီးဖြန်းပြီးတော့တမင်သက်သက်ကိုအဲ့ကောင်တွေနဲ့မိရှို့တာတော့သူတို့ကိုယ်တိုင်ဝန်ခံတာသူတို့တည်းကလုတ်တဲ့ကိုယ်တွေကိုင်ကိုဝန်ခံလို့ကျွန်တော်တို့ကပြန်ကြရတာဒါမျိုးတွေရေးရဆက်ဆက်လို့တာအဲ့ရဆိုတွေကဒီကောင်တွေကအရှင်းတော့ရင်ကျွန်တော်တို့ကိုထင်ရတော့ဩစစ်သားဒီကောင်တွေလေတက်ခတ်ကောင်တွေစီလေးခိုးပြီးတော့ตายရနေရဒီလောက်ပဲလာရပြီအေးဆေးပါဖော်ရှော့ပဲနေတာဗမာဘသူမှဒုက္ခမဲအဲ့လိုပဲထင်တာလာဒါပေမဲ့ခုချိန်မှာတော့အဲ့ဒါအလုံးကလက်မဟိုတော်တော်ကိုမဖြစ်နိုင်တော့ဘူးသူတို့တမင်သက်သက်ရွေချက်ရှိရှိလိုက်ပြီးတော့ဟိုသခင်အားရကြုံပါဝါပုံစံကိုလိုက်လုတယ်ကိုမြင်ရတယ်ပ
ို့အမှန်ငယ်ဆိုလို့ရှိရင်ဒါစဉ်းစားကြည့်ရဟိုဘယ်နိုင်ငံမှာဖြစ်ဖြစ်ကြီးရည်လေဆိုတော့မှအလုပ်ချုပ်ကြီးရည်လေကိုအမိန်ပေးတာတမရပဲမိန်ပေးခွင့်ရှိတာကြီးတက်ကစစ်ဘုတ်ချုပ်ကလည်းလေတက်ကလည်းအမိန်ပေးခွင့်မရှိဘူးသူ့ရိုးနဲ့သူ့ဟာနဲ့သူ့တာဝန်နဲ့သူသွားတာဒီမှာသူတို့ဟိုအပေါ်ကသူတို့တကယ်တော့ကြီးတက်ကဘုတ်ချုပ်တွေကလည်းသူတို့ဟိုပြောမယ်ဆိုဗျာဟိုသူတို့မဟုတ်တာလို့တော့ဆွဲသွင်းခါတာစပြီးအာနာသိန်းတဲ့နေ့တည်းကအမှန်ငယ်ဆိုကြီးတက်ကလူတွေနဲ့ပဲအကုန်လိုက်ဖန်အကုန်ရတယ်ဟိုအရေးခင်းနေတော့လည်းအဲ့လိုပဲလို့ဒါပေမဲ့ရေရချက်ရှိရှိကိုလေတက်တို့ရေတက်တို့ဆွဲသုံးပြီးတော့အခုသူအထီးကုန်းနေနေတာထဲ့တယ်ပြီးလို့ရှင်ခုလေတက်ဆိုလို့ရှင်ခုတနိုင်ငံလုံးမှာပုံကျဲတဲ့ဟာတွေသူတို့အကုန်လုံးတယ်ဟိုရှင်းမယ်လေတက်တဲမှာကိုကျွန်တော်တန်ကြားတယ်တော်တော်ကိုအချင်းတွေဆိုပဲသူတို့တွေတော့ခုအချင်းချင်းကိုသူတို့ကမယုံကြည်တော့ဘူးအချင်းချင်းမယုံသူတို့ကသူတို့အဲ့လိုမျိုးတွေပုံကျဲတယ်အဲ့လိုတတ်တယ်ဖြစ်တယ်ဒါသူတို့ကိုသူတို့နောက်ကျောမလုံသူတို့အချက်လက်တွေကိုပေါက်ကြားတယ်သူတို့ရာဇွဲကောင်ဘဲကောင်တွေဘာလုပ်လဲဆိုတဲ့အချက်တွေအပြင်ပေါက်နေတဲ့အထွတ်အဲ့လိုမျိုးတွေဖြစ်နေရလို့ကျွန်တော်တင်နေခုအဲ့တော့တို့ချင်းချင်းမယုံကြည်ဘူးခုရေစကြောရေးမှပို့တယ်စကြောရေးမှချင်းချင်းတတ်ကြတယ်ပြီးလို့ရှိရင်ဒီဟိုဟာတွေပေါ့ဒီတယောက်နဲ့တယောက်ကိုမယုံကြည်ဖုံးနေဆိုခန်းနာဆက်တယ်အချင်းအပြန်အလှန်စောင့်ကြည့်တက်ကိုလူကြီးတယောက်လာမယ်ဆိုလို့ရှိရင်ကိုတို့မှကြည်တန်တွေရဲပေါ်တယ်ဂျာနယ်လူတွေမှာကြည်တန်တွေရှိမရှိစစ်တဲ့ပုံစံမျိုးတွေပါအချင်းကြီးဖြစ်တာဒါတို့ယုံကြည်မှုတော်တော်ပြိုကွဲတယ်နောက်အဓိကအစိုးဆုံးတော့ဒီပိုင်းလော်တွေပေါ့နော်ပိုင်းလော်တွေဟိုတို့မှလည်းကလေးတွေမရှိဘူးလားဆိုတော့ဒီဘက်ကကျွန်တော်တို့ပြည်သူတွေကကျွန်တော်ထင်တယ်အရင်တော့ကတို့လိမ့်စာတွေပါလေပေါက်ကြတဲ့အချိန်မှာတော့မှရှိုးပီဒီအက်တွေဆိုသွားဖို့သွားတယ်ဒါပေမဲ့တို့မလုံရက်ကြအောင်တို့ဘုံခွဲခဲ့တယ်ဆိုတာတော်တော်များများတမင်တက်တက်၆ပြီးတော့ခွဲခဲ့တဲ့ပုံစံမျိုးလောက်တာတို့လိုဒီဘက်ကပီဒီအက်တွေမှာတို့ရဲဆက်ဆက်လှုပ်ထန်နိုင်အောင်တတ်တည်လည်းမရှိဘူးမလုံဘူးအဲ့လောက်ကြီးပြန်လှည့်ကြတချို့ဆိုတို့ဆရာသမားဒီစစ်ဘိုလ်ရဲ့အမေအဖေကတို့ရဲ့အကြောင်းကြီးတို့တို့ဆရာတို့ဖြစ်တယ်ဆိုပြန်လှည့်လာတော့ဟာလို့တွေကြားရတယ်ဖြစ်စင်လို့ဒါတော့မှတို့ကဒီမနေ့ကဆိုတော့ရုပ်ဆိုးပါလေကလေးတွေကိုပြက်သွားတာနောက်ကလေးတွေကိုပါဒီကလေးတွေရှိချက်စာတင်ကြအောင်ပြက်သွားပြီကျွန်တော်တို့ဒီပြီးတော့ဒီတို့ကဒီအလောင်းတွေပါခုယူပြီးတော့မီးရှို့ပြီးဖြောက်လိုက်တယ်ဆိုတော့ဟာမျိုးဒါလည်းကဒါလုံးဝမလုပ်တင်တယ်အဓိကတော့အဲ့မှာမြေပြင်မှာရှင်းလင်းတာကြီးတက်ကဆိုပြန်အဲ့ဟာကိုအပေါ်ကနေပြက်ကူပေးပြီးလင်းနေပြက်သွားတာ MI35 ကပြက်သွားတာလို့သတင်းရပါတယ်အဲ့တော့ဒီကတို့ဒီပိုင်းလို့တွေမှာပဲအဓိကတောင်းဝင်ရှိရပါလေဒီအဓိကတော့ခုလက်ရှိသုံးနေတာတွန်းတွန်းကျယ်ကျယ်သုံးတာတော့ဘုံကျဲလို့ရှင်တော့တို့ရဝန်းတာဒီ YK ဘုံရဝန်းတာလေးဘုံကျဲလင်းဆိုတဲ့အမျိုးအစားဒီကောင်လေးသုံးတယ်ဒီကောင်လေးသုံးတယ်ပြီးတော့ခုတို့ကခုနမနေ့ကလို့ဆစ်စင်ရင်မျိုးတွေတို့လုံးလို့ရှင်ဒါ transport လို့ခေါ်တဲ့ရဟတ်ရင်အကောင်လေးနဲ့လူတွေချတယ်ပြီးတော့ MI35P လို့ခေါ်တဲ့တိုက်ခိုက်ရဟတ်ရင်နဲ့တို့ကပြစ်တယ်အပေါ်ကနေပြစ်ပေးတယ်ပေါ့နော်ပြစ်ပြီးတော့အောက်ကနေအခါလေးတို့မကွေးရနေပြီးတော့မကွေးကိုတို့ဒီကဘာစာ21လို့ကဘာစာတွေရနမောက်ဖက်ကကဘာစာတွေရနေပြီးတော့ခဲရန်တည်တဲ့အချိန်မှာတော့မှာတခါလေး MI30 နဲ့တည်တဲ့အချိန်မှာဘေးနားကနေ MI35 နဲ့အရန်လိုက်ပြီးလုံးလုံးယူတဲ့ပုံစံမျိုးတွေလုပ်တယ်အဓိကတော့ဒီလေကျွန်တော်တို့ကခုအချိန်မှာတော့ဒီလေချောင်းပြက်ကူမရှိတဲ့အချိန်မှာတော့အဓိကတော့ကျွန်တော်လေချောင်းဒီလေချောင်းရန်ကာကွယ်ရေးအတွက်ကကျွန်တော်တို့သူတို့ဒီလေချောင်းနဲ့ပတ်သက်တဲ့ကင်းဆောင်တာတော့အကောင်းဆုံးပဲအဲနောက်ပြီးတော့ခုလေချောင်းသတင်းပေး channel ရှိတယ်ဥပမာ EAR ဆိုပါလို့ဆိုလို့လေချောင်းသတင်းပေး channel တွေမှာဆိုလို့ရှိရင်ဟိုသူတို့လင်းဘဲကနေဘဲကိုသွားတယ်ဘလို့တက်သွားတယ်ဆိုတော့လှုပ်ရှားမှုတွေရှိတယ်ဥပမာအခုဟိုလက်ရှိသူတို့စစ်စင်ရေးလုပ်တဲ့မုံရွာဆိုမုံရွာကွင်းသားကနေမုံရွာတက်တော့ရှင်သတင်းအမြတ်တက်တယ်နောက်6000တက်ဆိုတာအဲ့တက်ကတက်ရင်လည်းသတင်းအမြတ်တက်တယ်အဲနောက်ဒီမော်လမြိုင်ဆိုလို့ရှင်လည်းမော်လမြိုင်ကတက်အဲ့တော့အဲ့ဟာမျိုးတွေကျွန်တော်တို့ကသူတို့အဓိကကျွန်တော်တို့လေချောင်းပစ်ကုန်မရှိတဲ့ချိန်မှာအဲ့ဒါတွေကိုတရားစောင့်ကြည့်တင်တယ်ဟိုရှင်းပြန်ပြဒီလင်းလာတယ်မလာဘူးဆိုတာအမှန်တော့အလင်းရမြန်မာပြည်မှာတုံးတာကိုပြောက်လိန်မှာမဟုတ်လားတုံးတုံးနဲ့အတန်ကြီးအကျယ်ကြီးပဲကင်းလေးဆောင်ပြီးတော့နေတော့မှာလင်းလာပဲငါတို့ပြေးမယ်ပြေးရင်ပြေးပဲကျွန်တော်ဖြစ်နေတာပြေးရင်ပြေးတော့မော့တွင်းနေတူတာဂလိုင်းနေတူတာဒီဘန်ကာပုံစံမျိုးတွေလောက်အဲဒါကျွန်တော်တို့ဒီစကိုင်းနေမြရရွာတွေကလူအိမ်တိုင်းတွေလုံးတင်နေပြီခုချိန်မှာဟိုဘလိုပဲနေတဲ့အခြေအနေကဒီတက်ပို့ဆိုးလာမှာသူတို့ကလည်းသူတို့ရဲ့ဟိုလွံ့မြောက်နေမြေဖြစ်မသွားအောင်သူတို့နည်းမေးမပေးလိုက်အောင်ဆိုတဲ့ရှိရချင်းနဲ့သူတို့ကမရမကစစ်စင်ဘူးပွင့်တဲ့ညတွေရောက်လာရင်ပို့ဆိုးတယ်ဘူးပွင့်တဲ့ညတွေရောက်လာရင်သူတို့ကလုံးတော့မှာပို့ငကိုတဲ့ပို့ပြီးသုံးတော့ပါဘောနော်ဟိုခုတရှိသူတို့သုံးနေတဲ့ဘုံတွေကဟိုကဘာသာထုတ်ဘုံတွေအဲကျွန်တော်ပြောချင်တာကဒီဟိုနိုင်ငံသားပြစ်ကသူတို့ကသုံးဖို့ခက်ခဲတယ်ဘောနော်ခက်မသုံးမှုသုံးတယ်ဒါပေမဲ့သူတို့ဒေါ်လာအရန်လိုကနိုင်ငံသားပြစ်သုံးမယ်ဆိုရင်ခုလက်ရှိ YAK နဲ့ဒီဂျက်တွေမှာသုံးတဲ့ rocket လို့ခေါ်တဲ့30 mm rocket တို့ 57 mm rocket တို့ဒီ rocket တွေမှာပြည်တွင်းပြစ်သုံးလို့မရဘူးပြည်တွင်းပြစ်က quality မမီအဲ့တော့နိုင်ငံသားကနေမှာသုံးရတယ်ရုရှားကနေမှာတယ်နိုင်ငံသားမှာတယ်အဲ့ကြောင့်ဒေါ်လာတွေအတကုံစုဒေါ်လာတွေအကုန်လုံးအဲ့လိုသူတို့ကဗာအဲ့ rocket တွေကသုံးခဲ့တယ်သူတို့ကခုနောက်ပိုင်းအဲ့ဘုံတွေကိုသုံးတယ်ဘုံတွေဒီကြည်စသနာတွေနဲ့သုံးတယ်ဒီဘုံတွေဒီဘုံတွေကျဲဘုံကတော့ကပ္ပစဘုံ DI လို့ခေါ်ပါဘောအဲ့ဘုံတွေဖြစ်တဲ့အတွက်ပေါ်ပေါ်လောလောထုတ်လို့ရတယ်သူတို့ကပ္ပစဒါပေမဲ့ကျွန်တော်တို့ကဗာလုံးနိုင်လဲဆိုတော့ဒီကပ္ပစတွေဆိုတာကမိစနဲ့အကြာကြီးမလဲနိုင်ဘူး
မင်းနဲ့ပဲလုပ်ပါကျွန်တော်အများကြီးလုပ်လို့ရပါတယ်ကျွန်တော်တို့တကယ်တမ်းလုပ်မယ်ဆိုရင်ဟိုသူတို့အဲ့မီးဒီကဘာဆာအတွင်းထဲကိုဝင်တဲ့တက်ကြိုးတွေဒီတက်အားလိုင်းတွေကိုသူတို့ဟိုတမန်ကိုတယောက်ချဖို့တော့မလွယ်ဘူးသူတို့တမန်ကိုကင်းတစ်ခါချဖို့တော့မလွယ်ဘူးသူတို့ကျွန်တော်တို့အဲ့လောက်ဆိုတော့သဘောပေါက်ပါပါအဲ့ကတော့ဒီကောင်းလေးဒီကောင်းလေး level 4ကပါဝါအဓိကပဲပြီးတော့ဒီကောင်းလေးကုံချန်းကလည်းကားနဲ့ပဲပို့တာအဲကုံကျော်ဥသာခုနပိုင်းသူတို့ကတခါကျရင်ကားနဲ့ပို့တယ်တခါကျလို့ရှိရင်သူတို့ကအချင်းတွေလုံချုံရေးအချင်းတွေရတယ်သူတို့ရဟတ်ရင်နဲ့တဲ့တယ်တဲ့ပြီးတော့မှအဲ့ဟာကိုမှမကွေးလေတက်မှဆုတ်တယ်အဓိကကမကွေးလေတက်ခုလက်ရှိတိုင်းပြည်မှာအခုလက်ရှိကျွန်တော်တို့ဒီလက်ရှိစစ်ပွဲမှာအတိကလေချောင်းကိုအတိကပုံကိုဆစ်ဆင်ရေလုံနေနေရတယ်အာမကွေးလေတဲ့စကန်ထာနာချုပ်ကဒီဘုံတွေကိုတဲတဲဖြန့်နေမကွေးပြီးလို့ရှိရင်တထားဟုတ်လေတဲ့စကန်တထားဟုတ်လေတဲ့စကန်ကကချင်အထိကိုလည်းအဲ့ရန်နေတက်လို့ရတယ်တက်တယ်ရခိုင်ကိုလည်းသွားတယ်မကွေးဘက်စကိုင်းဘက်အကုန်တက်တယ်ပြီးတော့ကျွန်တော်တို့မော်ဘီလေတဲ့စကန်ထာနာချုပ်ဒီကောင်ကကျွန်တော်တို့ကဒီကရင်ပြည်နယ်ဘက်ဆိုလို့ရှိရင်ဒီကောင်သုံးတယ်ပြီးတော့တောင်ကိုဆိုလို့ရှိရင်ကရင်ဒီနဲ့ဒီကရင်ဒီကရင်တက်မာနှစ်တက်မာသုံးကရင်ရက်တက်မာကရင်ရွေးတက်မာတက်တာအဲ့ရအောင်သူတို့အဓိကအဲ့ဌာနချုပ်တွေအဲ့ဌာနချုပ်တွေကိုဘယ်လိုလုပ်မလဲဘယ်လိုဖြတ်တောက်မလဲဆိုတော့ဒါသိပါတယ်လက်စစ်တိုင်နေတယ်အခုသူနှစ်နဲ့နှစ်ပေါက်လာပြီဆိုတော့နားလဲမှာပါကျွန်တော်အလောက်ပြောရင်တော့အဓိကပါဝါအဓိကဒီလေတက်ဆိုင်ဌာနချုပ်တွေမှာဒီဇုံးကာဝေးရဲ့အတွက်တတ်ထားတဲ့ဒရုန်းကန်လို့ခေါ်တဲ့ဟာတွေရာလဲရှင်းပြောရင်မီးနဲ့ပဲအဓိကအခုဆိုလို့ရှိရင်အဖွဲတွေအများကြီးရှိနေပြီအဖွဲအများကြီးမှာအခုပြည်သူရင်ဝင် PBA Ambridge လို့ပြည်သူရင်ဝင်ရှိတယ်ပြီး NUG ကANG မှာတရားချိတ်လဲရတယ်။နောက်ပြီးတော့ဒီပြည်ဒီပြည်သူပန်းနိုင်အဖွဲ့ရှိတယ်။ပြီးတော့ဒီနောက်စစ်သားဇနီးများဆိုတော့အဲ့လိုအဖွဲ့တွေကလည်းချိတ်လဲရ။ဒီမမေးရင်ကိုလို့ဒီဘက်လှုပ်တချို့လှုပ်ပေးနိုင်တဲ့အဖွဲ့အစည်းတွေလည်းရှိတယ်။ပြီးတော့ခုဆိုနောက်ဆုံးအခုဖွဲ့ထားတာဆိုပြည်သူသားကောင်တို့ကတော့ဒီ Day Channel မှာတော့ပြင်ညာတာတွေ့ရတယ်။ဒီမြန်မာနောင်နဲ့ပြူလာတာတွေ့တယ်။ဒီပြည်သူသားကောင်တို့အဖွဲ့ဆိုအခုလက်ရှိ6လပိုင်းတရားရင်ရစပြီးသူတို့ထွက်တဲ့လူတွေကိုစုချေးပေးမယ်လို့ဆိုတဲ့ဟာမျိုးတွေပါရှိတယ်။ဟိုလမ်းစိတ်ဆက်ပူစရာမလိုဘူး။နောက်လမ်းကြောင်းကလည်းခုနောက်ပိုင်းကခုနကတော်တော်များများအဆင်ပြေမိသားစုအတွက်လည်းခေါင်းကကျွန်တော်ပြောချင်တာဟိုဟိုပြားဟိုသူများအသက်တွေတမဟုတ်တာတွေလောက်ပြီးတော့ဟိုကိုလည်းဒီထောင်ကြတယ်လို့မျိုးနေသူများကိုလည်းသူများပြည်သူတွေမကြည့်ဘူးမဟုတ်တာတွေလောက်ပြီးတော့ဒီအထဲမှာနေပြီးတော့ပိတ်စိတ်ညစ်ခံပြီးနေနေမဲ့စားအပြင်ကိုထွက်ပြီးတော့ရတဲ့အလုပ်လေးလုပ်ကိုယ့်အကူရုံးငန်းစူးစမ်းပြီးတော့ဘဝကိုရက်တည်တာပို့ပြီးအထိပ္ပယ်ရှိရလို့ကျွန်တော်မြင်တယ်ဟိုကျွန်တော်တို့အမြဲပြောတာရှာပေါ်မျက်ပေါက်ဝါရင်ဝါပါစေဗျာဒီလိုဟာတွေတော့ကျွန်တော်တို့မလုံးနိုင်ကျွန်တော်တို့ဆိုလည်းအဲ့လိုပုံစံမျိုးနဲ့ထွက်လာတာသူတို့နဲ့ဆက်ပြီးလက်မတွဲချင်တာပေါ့နော်ဒီကောင်တွေခိုင်းနေဟာတွေမလုံးချင်တာဒီလိုဒီဟိုဘလောက်ပဲตายာနေပဲလဲပြောသူတို့ကောင်းကောင်းဟိုအချိန်နဲ့လာစားရတယ်တက်ဖို့အကြောင်းအစင်တက်ဖို့စေးရုံအစားတယ်ဆိုလည်းပဲပြောအဲ့ဒါမျိုးနဲ့ဒီပြည်သူတွေညုံညင်ပြီးတော့ကိုတိုင်းသူပြည်သားတွေကကိုလမ်းမှာတွေ့ရင်တော့မှဟိုမကြည့်တဲ့အကြည့်နဲ့ဒီတစ်ခါကျရင်ရုံချောက်ကြီးလိုဖြစ်နေကျွန်တော်တို့အဲ့လိုဟာမျိုးကြီးနဲ့တော့မနေနိုင်ဘူးကြာကိုယ့်အကူပဲဟိုအပြင်မှာပယံပဲလောက်ရလောက်အဲ့လိုမျိုးမာနာမျိုးကျွန်တော်ကထားတင်တယ်လို့ထင်ပါကျွန်တော်တို့ဆိုလည်းအဲ့လိုထားခဲ့တယ်ဟိုကျန်တဲ့ညီကိုလေးလည်းဟိုဗျာဒီတဝမ်းတစ်ခါအတွက်ကိုယ်တနကိုယ်အတွက်မခက်ခဲပါဘူးအပြင်မှာလည်းအများကြီးကုန်ကြီးတယ်ဒီလက်ရှိခုနောက်ပိုင်းဆိုအန်ယူဂျီအစိုးရကလည်းကုန်ကြီးနိုင်နေပြီလိုအပ်ရင်လည်းလိုအပ်သလိုအကုန်လုံးကုန်ကြီးပေးနေတခြားအဖွဲ့အစည်းတွေအများကြီးပဲရှိရပါတော့အဲ့တော့ကြောက်စရာမလိုဘူးကိုယ့်အကူရဲရဲညင်ညင်ထွက်လာခဲ့အများကြီးစကားလုံးစကားကြီးတွေပြောနေဟိုပြည်သူအတွက်တော့တိုင်းပြည်အတွက်တော့မလုံးဝမဟုတ်ရင်တော့မှကိုဘဝအတွက်ကိုလွတ်လန်းအတွက်ထွက်လာခဲ့ပါလို့ပြောချင်ပါတယ်ဒီအစီအစဉ်အောင်နားထောင်နေတဲ့ကျွန်တော်တို့ပြန်ပြီး report တင်တဲ့အခါကျရင်လည်းတည်တည်ချာချာလေးရေးပြီးတင်ပေးကြပါလို့စောင့်ကြည့်နေတဲ့ကျွန်တော်တို့ရဲ့ညီကိုရဲဘော်ရဲဘက်တွေကိုပြောချင်ပါတယ်ဒါလေးကအခုကြီးကြောင်းမှာပြခန့်တဲ့ချိန်မှာကျွန်တော်တို့ကလည်းတနက်တန်ကျတော့အကုန်ပြီးသားကို꿰ပြနေတဲ့ချိန်မှာတော့ရောက်ကူတာထင်းသိပြီးဖို့အချိန်လည်းမရပါဘူးခင်ဗျာဆေးရုံကြတော့လည်းအဆေးရုံကြတော့ကူတာတော့ကူတာတယ်ကူတာပြီးသူတို့ညာရှိနိုင်တော့မှအကုန်နှာခေါင်းကတွေးထွက်ပဲကတွေးထွက်ပြီးခေါင်းမှန်တာနဲ့ခြေထောက်မှန်တာနဲ့ပဲခေါင်းမှန်တာအချက်ကြီးရဲ့အတွက်ရည်စည်းသွားပါလေရည်စည်းသွားတဲ့ချိန်ခါမှာကျွန်တော်တို့အလောင်းလာကြည့်လေတော့ပြောပါလေလောင်းကိုတခါဆေးုံပြန်တင်ပြီးရေခဲုံတင်တဲ့ခါမှာပြန်ယူခွင့်မပေးပါဘူး။နောက်ပိုင်းပြန်ယူခွင့်မပေးတဲ့အချိန်ခါမှာကျွန်တော်တို့ကဒီဘရုကလေးပေးပြီးတော့ပြူးပြူးလေးပုံကိုလက်ဖက်ကိုလေးပေးပြန်ခဲ့ရပါလေ။လက်ပြခုတ်ပြီးတော့အဲ့အချိန်ခါမှာရဲလေလောက်ခဏဒီမှာလူကလောင်းပြလာပြီးလို့ပြောပါလေ
ရတဲ့ခါမှာကျွန်တော်တို့ကမိုးလေဝသနဲ့တောင်းအောင်တင်နောင်တောင်းအောင်တင်မတွတ်တော့ဘူးနေပါ့ပြီဆိုတော့ဘူးနေတော့ဆိုတော့ပြန်ပြီးပြန်ပြရတယ်။တားလေးနဲ့ပတ်သက်လို့ဘုန်းကြီးကျောင်းဆိုတော့ဗုဒ္ဓဘာသာဦးဒီမှာမြန်မာတို့ရဲ့အယူကောင်းသောအထိတ်မြတ်ရှိသောနေရာမှာလက်နဲ့နဲ့ကြည့်တယ်ဆိုတော့ခလိတွေလည်းဒီပြောမှာအများကြီးဝတည်ဆုံးတာအညီလည်းမခေါ်နိုင်ပါဘူး။သူကအသားအတူစားရတယ်အိတ်ထောင်နဲ့အိတ်နဲ့ထဲသွားတယ်။အဲ့ဒါလည်းအညီမသိမိပါတယ်လည်းအများကြီးရှိတယ်။အဲ့လိုဖြစ်ရတဲ့ခံရတဲ့ခါမှာနောက်နောက်ဒီလိုမရှိဖို့ကအများပြည်သူနဲ့ကျွန်တော်တို့ဝန်နေလို့လည်းဆုံးမဘူးဆုံးဖြတ်မှုလည်းမရပါဘူး။ပြန်မှုဖြတ်လို့လည်းမရဘူး။ဒီကလေးတွေကဘဝရှိရည်ချင်းများကျတော့ငါကခေါင်းဆောင်ကြီးကြီးမဖြစ်ဘူးလို့ပြောလို့မရပါဘူး။အဲ့လိုပြောဖြစ်ပြီးအတွက်နောက်နောက်မှာကိုဒေတာသူများဒေတာလည်းရင်းမြန်ဝဲမပြစ်ဖို့ကမပြစ်နိုင်ဘူးကတော့အလေးနဲ့ဒေတာနဲ့တော့မှပါPPTV ကမြန်မာနိုင်ငံဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရခြင်း။တော်လိုက်ကိုတစ်ရက်တအားဖုန်းဖူးကြည့်ပေးနိုင်ခြင်းကြောင့်သတင်းအောင်ပါလိုက်ပါရခြင်း။ဆေးရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။